People. Yeah, sorry. Namo Tata Daum Jayo Savido, Chico Buzo, Umyon Shop Chamas. Namo Jada Bhagavato Arahato Namo Jada Namo Jada Bhagavato Arahato Namo Jada Namo Tassa Bhagavato Arahato Samma Sambuddhassa. Ini ye mala thao sabo. Mani ở đó bên cái thằng mà soi đó là một sự net ba của phía dưới trong địa chế cả đó là ấy là Messia cô giáo số đấy đi trong đây là Messia trong cái gì đấy Messia là Mario Messia là biểu cái số ấy ấy là Mario đó Messia Mario Messia biểu ấy ấy là Mario đấy Messia Mario mà de Awada Messia. Awada Messia. Awada Messia ga Nizia Nia Nepatebiro Tumia go Mia Sejenda ye. Pido Tumia Yangi Jabu Sechega let Makan Nagaye. Maya Ziginaga Mesria. Tumia Yatana go Sechega let Makan Naga Aida. Obino, as we in Maniga Joker time, Chidaga Sadi is in Jokere. Ida Masunebe, Lova Doza Moago. Yodre yo choose up the yogi kuka address in Niago Uja no the girl Nia Dujare. Piro Tia Wemane Nia Dujare, being Boda, Kia, Piabudore Kamaleve, Nia Dujare. Consider Kamaleve Nia Dujare, or Nia Mulu Chingua, Udu Zindima, Mashita Lock. Nia Lewis would have to me a beginning, but beginner Messia. To me a yellow sitting my never canning a that's why near never be picked over little woman my ballon of your no. Kaya than the to Yan Yalima, to me like this with my young people to them figure Era our Messia. We know Nia would have done we have a whole Mulla Luda Dinia Madia. Tajamo, Ludiava, near the people, no? Messia, Tumia Yara, Satan Lamakana, Pido, Edinia, Guam, Beach in the Pogo, Yama, Gelata, Nizia, Shangwari, Nizia, Shani, the Joa Nizia, Meshu, Papa level, Nizia, Meshida, and Nizia, Shara, Papa, let's so the two are Nizia, Meshida, the Puma. Mimana
ရှေ့တောင်အာရှမှာဆိုရင်ဒုတိယအကျယ်ဆုံးနဲ့အကြီးဆုံးနိုင်ငံပထမအကျယ်ဆုံးကြီးဆုံးကအင်ဒိုနီးရှားကြီးတယ်ဆိုတာကသူကကျွန်းတွေနဲ့ပတ်ပြီးတော့ကြီးတဲ့နိုင်ငံပေါ့နော်ဥပမာမြန်မာနိုင်ငံကျတော့ကျွန်းနဲ့ပတ်ပြီးကြီးတဲ့နိုင်ငံပေါ့ဘူးမြေကျယ်တဲ့နိုင်ငံလူဦးရေတန်း50ရှိတယ်ကိုယ့်ရဲ့တိတဲ့မှာတန်း60မှတ်ထားရတယ်ကိစ္စမရှိဘူးကျန်ကုန်မန္တလေးခီးကိုသွားဖို့လည်းလူသိပါတယ်အမြန်လမ်းကပဲသွားရထားလမ်းကပဲသွားအမြန်လမ်းမှာဆိုရင်ဦးဇင်းတို့အဟောင်းလမ်းဟောင်းရှိတဲ့လမ်းတွေရှိတယ်ကြက်လမ်းကတော့အဲ့မှာလေကိုင်းပြည်အများကြီးရန်ကုန်နဲ့မန္တလေးပဲတစ်ခုပဲကြည့်အောင်ကိုင်းပြည်အများကြီးဒီလောက်ကြီးတွေပိုးတဲ့နိုင်ငံမှာလေတချို့လူတွေအိမ်ဆောက်ဖို့လည်းမြေမရှိဘူးအဲ့ကြည့်ဒီလိုမြေပိုးတဲ့နိုင်ငံမှာဝေးရတာတော့အဲ့တော့သူမှနေစရာမြေမရှိဘူးဘာလို့ထိမက်ဆီယာပါလာလဲပေါ့အဲ့ဒီမက်ဆီယာတခြားမက်ဆီယာမဟုတ်ဘူးအာဝါကနေစရာနဲ့ပတ်သက်ပြီးတော့သူများကိုနေရာမပေးခဲ့ဘူးကိုပဲနေရာလိုချင်ခဲ့တာဖြစ်တဲ့အတွက်ဘလောက်ပဲမြေကြီးကျနေသူမှနေစရာမြေမရှိဘူးလူတော့လူပဲသူရမိဘကိုယ်တိုင်ကသူ့ကိုမြေနဲ့ပတ်သက်ပြီးအငွေပေးနိုင်စွမ်းမရှိဘူးဒါကနေစရာမရှိတဲ့ကိုပြောတာပြီးတော့တချို့နေစရာရှားတယ်ဆိုတာနေရာဒီရမနေရဘူးဟိုပြောင်းလိုက်ဒီရွှေ့လိုက်ဟိုပြောင်းလိုက်ဒီရွှေ့လိုက်ဒါကြောင့်မို့အဝါဒမရှိရဘူးစလို့မှာချက်ခိုင်နှုန်းနဲ့ပြည့်ပြည့်ရှော့ကြည့်လို့ရတယ်ချက်ခိုင်နှုန်းအပြည့်မရှိရရှိတဲ့ပို့ဆိုရင်နေစရာလုံးဝမရှိဘူးအသက်သာတည်သွားမယ်မြေမပန်ဘူးအိမ်မပန်ဘူးအဲ့ဒါအခုဘာပေါ်လဲဆိုရင်ကျူးလို့ပေါ်တယ်ကျူးတဲ့ပုံကိုသူတို့လည်းလူပါမယ်ဒါပေမဲ့သူတို့ကဆောက်ဖို့အိမ်ဆောက်ဖို့မြေမရှိဘူးပြီးတော့နေဖို့အိမ်မရှိဘူးဒါရခိုင်နှုန်းအပြည့်ပေါ့နော်90ရာခိုင်နှုန်းမရှိရရှိတဲ့ပုံကိုဆိုရင်တော့နေစရာရှိတယ်ဒါပေမဲ့နေစရာရှာတယ်အဲ့ဒီနေစရာရှာတဲ့ထက်မှာတော့နေစရာကျင်းတယ်တချို့ဆိုရင်လေအိမ်လေးတိမှလေမိသားစု3-5စုနေတာပြုတ်မှာပေါ့သူတို့နေစရာမရှိတာမဟုတ်နေစရာရှိတယ်ဒါပေမဲ့နေစရာဒါအချင်းတယ်အဲ့ဒါကြည့်တော့သူတို့ဒီ90ရာခိုင်နှုန်း80ရာခိုင်နှုန်းဒီပြည့်နဲ့ဆင်သွားကြည့်အဲ့ဆိုရင်မက်ဆီယာနဲလေးနေစရာကျဲလေးပဲအဲ့ဆိုရင်တော့0% နေစီမယ်ပေါ့300ရာခိုင်နှုန်းကြည့်မက်ဆီယာဆိုလုံးဝမရှိဘူးဘယ်သူမှဆိုနေရာပေးဖို့မလုပ်ဘူးလားဟုတ်လားကိုပိုင်တဲ့နေရာတနေရာတဲ့သူမျိုးကိုပေးလိုက်တဲ့အတွက်သူမျိုးကိုပြချင်တဲ့နေရာညာသွားအဲကြောင့်ကိုယ့်ဘောမှာပြန်ကြည့်ပါနေစရာပေါ်တယ်လို့တိတ်ရှိတယ်ကိုယ်ကမရှိတာနေစရာမရှိတာသူမျိုးနေစရာရှိတယ်အဲ့မှာနေစရာများတဲ့ပုံကိုယ်ထဲမှာလေဦးစင်ဖတ်ဖို့တများထမှာပေါ့နော်နေစရာကျေကြီးပိုင်ဆိုင်တဲ့လူတယောက်ရှိတယ်ဘာမှအလီဇဘက်ဘေးမှာလေ6.6 ဘီလီယံဧကပိုင်တယ်တဲ့သူကြီး6.6 ဘီလီယံဧကတဲ့ကိုနေတဲ့မြို့တွေကြည့်အောင်ပေဒီယာပတ်လဲဆိုတာမှတော်တော်ကျဲနေပြီပြီးတော့တန်ဖို့ကွာသေးတယ်နော်မက်ဆီယာကအာကြီးရင်သူများမနေခြင်းတဲ့မြေကိုပိုင်ရတယ်ဆိုတော့ရန်ကုန်တိုင်းရဲ့ကျဲကြီးပဲနေရာတိုင်းရန်ကုန်တိုင်းမှာရှိတဲ့နေရာတိုင်းကတန်ဖို့ကြည့်တာမဟုတ်ဘူးတန်ဖို့ကမြင်မာတယ်တချို့ဆိုရင်မြေတွေတေကမပြောနဲ့ပေဒီယာပတ်လဲကိုတော့မှတိတ်ကိုတောင်းကြည့်ပြီးတယ်ကိုပိုင်တဲ့ဆိုတဲ့မြေအလကားပြတာယူမဲ့လို့မရှိဘူးအဲ့ဆိုဘာဖြစ်လဲဆိုတော့အဲ့ဒီမြေကိုရောက်ပြီးတော့မြို့ပြောင်းတယ်သူဝယ်မယ်ပေါ့နော်တိုက်ခန်းလေးငှားပြီးတော့နေတယ်မြေဝယ်မယ်ပေါ့သူဝယ်မယ်ကြံတော့ငါသိ100ပဲတန်ပြီးတယ်ပိုက်ဆံလက်ထက်မှာ350ပဲရှိလို့လည်းဆင်းရမယ်ပြီအဲ့ဒါနဲ့တိတ်ရပြအောင်ကြိုးစားတယ်မြေပိုင်ဆိုင်မှမရှိတာပြောတာပါသူလည်းဒီမှာ300ရတဲ့အချိန်အဲ့ဒီနေရာပြန်သွားပြီးတော့1000ဖြစ်သွားပြီမြေပိုင်ဆိုင်မှမရှိဘူးပြီးတော့သူပိုင်ဆိုင်တဲ့မြေရတယ်ပဲတန်ဖို့မရှိဘူးချက်တီးမြေမျိုးပေါ့လူလည်းမနေခြင်းဘူးပြီးတော့အပင်လည်းစိုက်လို့မရဘူးရေလည်းမကောင်းဘူးအဲ့ဒီလိုမြေမျိုးကိုပိုင်သွားပြီအဲ့အာဝါဒမရှိရှိတဲ့လားမေးကြည့်ပါတကယ်မရှိတဲ့ဘူးဒါမှရှိနေကြတယ်အဖြစ်လို့
Shiman Matilo. To the Ubali. Near the Tetogina. You know, like hello, Kelia. Near you, quite be like a chin and bar about, no? Dabulia. Through Yatu like Dinia Ulia. Minia Babile, normally go, Shimana, or the same that they would teach on the Sero G. Uturia. Jabu Jabu. The Kigo way, I was at gone on our mission sheep of Mobula. To only a diable to know be the low to Susa come up, no? The Tantan say, illegal, I'll tell you she. Then I saw Tanalingas at Pinana, Tanalingas at Pinana, who was on a drum, never one of Java. Tanamiga tiny rally, P. Ninapo. I don't do a Tizo. Java and also. And then, Baby, number she is Serology. Jola Bisoro, dear Pegana. Pepija, or the Yalia. Saria Bago, hey, no pay, no Pegana and Pegana. Cabizam no through the Uria can't be so tired. Uria to look something. No, we are needed. We are to nothing who. So many as a Sasabi. Near the bomb Pegana. Kuja the Mulapo. Where wine mamma tendiness of you. When they are South of Hema, who wanted to research Lotade, Saturn, the words of Hope, and who got any other way, who ended in the Dora maybe, Bama, Mr. Fisher, Shuli, who got the night and only one Pidijana, near Pepima teacher. Who does the time of Kanabe? Yatu Anna the time valley, who the movies again also did. Not never mind. Not find that easy to cook. Not while find out in Mamma. Oh, and a job. Messiah of Pippin a young hole. They consider Bogori, Pido, a take up, counted can find Santa and Bogori. Counted can find another home, no? Counted can find Sayame, say counted Shiam is a Bogori. Messiah of I'm a picket. Who will pick in people? No, I will go on, people. No, ma, near never the be. To Miambo, we will say Buba. But the dear Nadakama, Jabina, they are, Belly. Tia, Jabina, the Amia woman in Libya. Take answer and didn't know, dear no, that we don't meet on it. Leonka Jet was to the ear for Liban. Tina made a case of answer the Tia 9, Tia 10, Tia Yara. But people need only a bandage and a baby. None of them know you have that never did our city. Pira never name who la main Syria. Ulasura do that. Who amused the girl of no, who did it Luna Patata. Palamo Lunet Other meeting there, Monsieur. So, the points around your the guy she did. Who didn't want the guy she did? Not the gun, to the guy, Pilomas with. The Umas was the Indian she did. Anything a genuine go using a Tagaka, the Gap of Yoni de Subazo. I'm a poor Bapilas. A poine, nothing again, the car taking here. The Galumia, I the Gaia, I po you, Ginu Doyen, not a Bobby came Doyen, not a Bobby outside Doyen, Kakaji, our Namila, Tabale, Pula, Mystery, not never. Luboma did go can a bogo draco, who can be, who can I get some shoe, that a go coolly, who we can sit in it. To me, I tell go who can sit in it. Kuyaga Jimmy Mabona, Kula Messiah, but the Tijan, Kuyaga 3 and 1, 4 and 1, Ludia, throw a shower and big man. Chaya Rivo can do no war to Nana, and not do no war to Nana. Damn me, I know the other, Damia, no the other. I get to Dama Dama Dama.
မိဘတွေလည်းဒီတိုင်းပဲသူတို့စိတ်ထဲမှာသဘောမကျတဲ့ဟိုဘက်ကမိသားစုရှိနေခဲ့မယ်ဆိုရင်သားပြသမီးတွေကိုမှားတယ်ဟိုဘက်ကလူတွေသားသမီးနဲ့အပေါင်းအသင်းဆက်ဆက်လုံးနဲ့တော့လောပုံကကုလမစ္စဖြစ်တာပြီးတော့မိန်းမတွေလည်းဒီတိုင်းပဲယောက်ျားတွေကြားထားတယ်သူယောက်ျားကလေဘယ်ကောင်မလေးနဲ့ပြစကားပြောတိုင်းအမြင်ဆောင်တယ်လူကလူနဲ့ပြောဘယ်သူနဲ့ပြောမှာတော့အဲ့ဒါကိုဘယ်သူနဲ့စကားမပြောနဲ့ဘယ်သူနဲ့စကားမပြောနဲ့အတန်တရားပေါ့နော်တခြားမဟုတ်ဘူးကုလမစ္စဖြစ်နေအဲ့ဒါဘာဖြစ်လဲပြဿနာကိုကြီးတာပဲဖြစ်တယ်နော်ဘာမှမဟုတ်ပဲနဲ့လေဘယ်သူနဲ့စကားမပြောဘူးဘယ်သူနဲ့မခေါ်ဘူးဘယ်သူနဲ့မပြောဘူးအာနာရှင်အောင်မလေးကကြာလို့လားမသိအာနာတွေလိုက်ပေးနေရတယ်မလုပ်ရဘူးဘယ်တော့မှမလုပ်ရဘူးလူကလူနဲ့စကားပြောပါလိမ့်မယ်တကယ်လို့သူစိတ်ထဲမှမှန်လို့တော့စိတ်ကောင်းမရှိလို့ပြောင်းလဲသွားတာတော့ကိုမတတ်နိုင်ဘာမှလုပ်လို့မရဘူးလူပြောင်းမခင်မနဲ့ပြောလို့မရဘူးလူပြောင်းကိုဒုက္ခမပေးဖို့အတွက်ဥပဒေသာထုတ်ပြလို့ရတာလူပြောင်းမခင်ရဖို့ဆိုတဲ့ဥပဒေထုတ်ပြလို့မရဘူးဒါပေမဲ့ကိုကတော့ဘာဖြစ်လဲကုလနဲ့ရှိတယ်လေလူပြောင်းနဲ့ပတ်သက်ပြီးတအားခိုက်ချုပ်တယ်ပုံပြောနေတယ်ရှင်ဘယ်သူလဲပုံပြောနေရတယ်သွားပြီးရှင်ဘယ်သူလဲပတ်စားတာလေကျမတော့မဟုတ်ဘူးမဟုတ်ပါဖြစ်တော့ခေါ်စီခြင်းအောင်လုပ်ထားတယ်ကိုမအရေးသွေးမရှိရင်ရာထူးကိုမတန်းတာနဲ့ခွင့်ရေးကိုမတောင်းတာနဲ့အရေးသွေးရှိတဲ့ပုဂ္ဂိုလ်တရားကိုဘယ်သူမှဖယ်ထားဘူးပန်းနေများရှိတယ်အဲ့ပြင်မှာလှတဲ့ပန်းပဲခုမှာပေါ့အနက်ရှိတဲ့ပန်းပဲခုမှာပေါ့ရှင်းလေးလေအဲ့ကြောင့်လှအောင်လည်းလုပ်တာအနက်ရှင်းအောင်လည်းလုပ်တာစိတ်ကောင်းလည်းရှိရတယ်ကိုကျင်တရားလည်းကောင်းရတယ်လေအဲ့လိုမျိုးပဲနဲ့ရှုပ်ကိုပြင်ထားတယ်တော့လှတယ်လို့မထင်နဲ့မျိုးစိတ်ပုံနေတဲ့ပုံကိုတရားကိုလှတယ်လို့ဘယ်သူမှမတတ်နိုင်ဘူးရုပ်ကိုကြည့်တော့သူဒီရုပ်ကြီးတော့လှပါရဲ့စိတ်ကဒီလိုဆိုကောင်းဘူးအဲ့ဒါကြောင့်လူနဲ့ပတ်သက်ပြီးဟိုလူနဲ့စကားပြောဒီလူနဲ့စကားပြောဟိုလူကိုမခင်ရဒီလူကိုမခင်ရဟိုလူကိုမချစ်ရဒီလူကိုမချစ်ရနောက်ရင်းနေတဲ့ပုံကသူရင်းနေတော့ရင်အမျိုးမျိုးပေါ့နော်လူနဲ့ပတ်သက်ပြီးဖြစ်လာတဲ့အတားအဆီးအပိတ်ပင်အလုံးကိုမဟုတ်ရင်ကုလာမရှိရကိုပြန်ပေးကြည့်လူနဲ့လူတွေကချစ်ခင်နေတဲ့စိတ်ရှိကြတာကြီးပဲဘာဖြစ်လို့လဲနန္ဒီပေမရာဂတာလောဘကိုသိတော့ပါလိမ့်တာနန္ဒီပါတဲ့တော့ကိုကိုယူဆိုင်စေခြင်းနဲ့ကိုဦးစားပေးစေခြင်းနဲ့ရာဂပါတဲ့အတွက်သူ့ကိုချစ်ခြင်းနဲ့သူ့ကိုချစ်တယ်လို့ကိုကိုချစ်စေခြင်းနဲ့ပေမပါတဲ့အတွက်တကယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကကိုချစ်တယ်လို့သူတို့လည်းကိုချစ်စေခြင်းတဲ့ဒါပေမဲ့ तू ဟာငါဟုတ်တယ်လို့ချစ်ချင်မှချစ်တယ် तू ဟာငါဟုတ်တဲ့အတွက်ဒီစက်ကြီးမှာဆိုင်တယ်ခက်တာကငါနဲ့ကြီးနေတာကြာပြီငါကြတော့ဒီမဆိုင်ဘူးသူကြတော့ဒီဆိုင်တယ်နောက်ပေါက်တဲ့ကြာတရားစင်ကိုရောက်လာလားဆိုတော့အတ္တများစွာနဲ့ရန်ဖြစ်ကြတာလေဘလို့ရှစ်ဘူးကောခေတ္တကကြောင်းနေပြသွားပြီတဲ့တော်တော်လေးတော့မလို့အကုသို့များလာတယ်အဲ့ဒါအကုသို့မထင်ဘူးသူပြောတယ်အမလီချင်းလို့ဥတူတာပါမဟုတ်အတိမဲ့လို့ကုလမစ္စဖြစ်တယ်ဘာလို့ဥလို့စကြောင်းမရှိဘူးရှင်းရှင်းနဲ့ကိုယ်သာကောင်းနေအရာအားလုံးကိုယ်သာကောင်းနေကိုယ်စီကဖွတ်တော့ကောင်းတယ်လို့မရှိစရာဒါပေမဲ့ကိုယ်ကညံ့ခင်းပြီးတော့ကောင်းမွန်တဲ့အရေးတွေတောင်းလို့မရဘူးလေအရေးတွေဆိုတာအစစ်စစ်ရှိတယ် good better and the best ဟိုဘယ်တန်းဆောင်လဲကြည့်မကောင်းတဲ့ထဲမှာဆိုရင်မကောင်းတာလားတော်တော်မကောင်းတာလုံးဝမကောင်းတာလားပြင်ပြီးကြည့်ပေါ့အရေးတွေရှိတဲ့ပုဂ္ဂိုလ်တွေကဘာလို့မှယူဆဆန်လို့ဘူးအရေးတွေမရှိလို့တာမင်းကိုကိုမချစ်မှာကိုကိုမဆိုင်မှာကိုကိုအရေးမပြီးမှာကြောက်တာဗျာအဲ့ဒါကူလာမစ္စတက်ဖြစ်နေတာအဲ့ဒါဘယ်နေရာတော့ဖြစ်နေတာတွေ့နေတယ်ဆိုပါစို့အလူသွားတာမှကူလာမစ္စတက်ဖြစ်တာအလူရှင်ကတော့ဗျာဘယ်သူလို့ဆိုဖိတ်မှာကိုမကြတဲ့ပုဂ္ဂိုလ်လည်းတော့ဖိတ်မှာဘာဖြစ်လို့ကိုကြက်တာမကြတာသူ့လို့မဟုတ်ဘူးလေသူဖိတ်တာမဖိတ်ဘူးလို့ကိုအလူသွားတဲ့အခါမှာကိုမကြတဲ့လူများရှိရင်လေကူလာမစ္စတက်ဖြစ်နေတယ်ဗျာဒါကမပြောခတိနေဒီအဲ့ဒါနဲ့စင်ဘာဖြစ်လို့နေမကောင်းတာကောင်းရတယ်ကွာဘာဖြစ်လို့လဲကိုမကြိုက်တဲ့ပုဂ္ဂိုလ်တရားကိုချက်ပို့ပြီးအလေးပေးနေလို့ပြင်ဖို့လိုတယ်ဗျအဲ့ဒါကုလမစ္စတက်ရှိရင်ဘာဖြစ်လဲမပူနဲ့အပိုင်းဝင်နေရတာဆိုတဲ့အချမ်းရမရှိဘူးကုလမစ္စတက်နဲလေးလေအထီးကျန်ဆန်လေးလေးပဲဆိုပါတော့ဗျာကိုမွေးပြီးသိကြအောင်မိဘပြည်လာမျိုး
ဆွေးနွေးမျိုးနဲ့တကောင်ကျွတ်ပေါ့အဲ့ဆိုရင်ရှင်များကိုမွေးသိမကြဘူးအမေသိတဲ့ဆိုရင်ဖះလောက်ရောငါကတော့နိုင်တယ်ဗျာဖះလောက်အမေကတော့မသိလို့မဖြစ်ဘူးသူကဇေဒီထိုက်တာလေကိုအပေကြမဲ့သူသွားမနိုင်နဲ့ကိုမွေးတာတော့မှလေအမေဆိုတဲ့လူကြောင့်ကဘာကိုသိချစ်တတ်တယ်သမီးကိုသိချစ်တတ်တယ်အဖေထက်ကိုချစ်တယ်ဒါပေမဲ့အဲ့မစရပါလိုက်လေဆုံးဖို့ဝင်လို့အပြည့်ပြဖို့ဝင်လို့ကိုလာမရှိရတာမခင်ရင်ဘူးအပေါင်းသိမလုပ်ချင်ဘူး4ယောက်ရှိတဲ့အမေထားအဲ့4ယောက်သုံးလုံးကိုလေတပြိုင်နဲ့ရခိုင်တော့အပြည့်ချစ်မလို့မထင်နဲ့တရားကိုကိုနေတယ်အဲ့ဘာဖြစ်လို့ကိုလာလဲမစ္စည်းကကွာသွားတာတခါကျရင်လေတာရင်ကိုဂယုမဆိုင်ဦးစားမပေးပဲနဲ့မွေးစားကိုဂယုဆိုင်ဦးစားပေးတာမျိုးလည်းရှိတတ်တယ်ဘာဖြစ်လို့ကိုလာမစ္စည်းရလေအဲ့ဆိုရင်ကိုလူဝါကိုရောက်လာကြပြီကိုမအပေါင်းနဲ့ဘယ်လောက်ရှိတယ်မေးကြည့်ပါလူတွေကငယ်ငယ်တုန်းကလေပြန်ပဲဆိုတာမထားတယ်တဲ့အပေါင်းနဲ့သိပေါ်လာဆိုပါတော့ကြောင်းတဲ့ကြောင်းသားရေးဟာခင်ကြမင်းကြအခုအသက်ကြီးလာတဲ့အခါမေးကြည့်အပေါင်းသိများလာလားနည်းလာလားမေးကြည့်အဖြစ်ထွက်လိုက်တယ်ကိုတော့မစရများလာကိုလို့စမပေါအောင်ဒီလိုစမပေါအောင်ကိုလို့အဆင်ပြေတယ်ဒီလိုစမပြေအမျိုးမျိုးလေကိုလို့မိုးတာကိုလဲလုံးနေမဖြစ်တော့လေအပေါင်းသိနေမှလို့ဒီနေလာတယ်နောက်ဆုံးပြန်အဲ့ကုလမရှင်ရှိတဲ့ပုဂ္ဂိုလ်ဘယ်လောက်ထိလဲဆိုရင်ကိုသိချစ်ပါတယ်ဆိုတဲ့ကိုရဲ့ယောက်ျားကားတောင်မှကိုတူလုံးတဲ့မိမချစ်ချင်တော့ကုလမရှင်ဒါအချစ်ကြံပါလားဒါ film လေးလုံးလေးလုံးရတယ်ခါရမှာငါတို့ကြတော့စမြမရှိဘူးငါတို့ကြခင်မမရှိဘူးဒါမပြောနဲ့ကိုလုံးလို့ကိုခံတာကိုလုံးကတော့ရှင်းတယ်ကိုလုံးလို့ကိုခံတာအင်္ဂလိပ်စကားလည်းကိုရှိတယ် you will be result what you decide ကိုနဲ့ထိုက်ကြတာပဲကိုကို treatment ပေးမှာကိုမှာတဲ့မင်းကြီးကိုမှာတဲ့သူလာချပေးမှာပဲလေကိုလို့ကိုရတာအခုအာဝါဒမစ္စရှိရင်နေစရာမရှိဘူးကိုလာမစ္စရာရှိရင်အပေါင်းသိမရှိဘူးငါကြတော့အပေါင်းသိဘယ်လိုမှမလုပ်ချင်ဘူးအပေါင်းသိမလုပ်ချင်တယ်လို့မရှိမှာဘယ်သူ view ဆိုင်မှာလူလူပဲလေဘယ်သူမှ view မဆိုင်လို့ဘယ်သူ view ဆိုင်မှာလို့စကားပြောတယ်အဲ့တော့လူကနေလူရဲ့ဖြစ်လာပြီဆိုရင် trace and ပေါ့နော် trace and ဆိုတဲ့ပုံကအဝါဒမစ္စရာရှိမရှိမြေကြီးမှာတော့အိမ်ပါပဲအဝါဒမစ္စရာမရှိဘူးဆိုရင် trace and အစားပေါ့နော်အဲ့ကြီးကကြီးကိုပိုင်ဆိုင်ခွင့်ရတယ်အဲ့ကြောင့်ကိုယ်မှနေစရာအိမ်မရှိတဲ့ချိန်မှာအဲ့ဒီခွေးကလေခြံကျင်းမှာပြေးနေတာကြမကြည့်ဦးလို့ကြောင့်ကျဲရကိုခွေးဒီတော့များတာဘူးဦးလို့ကြောင့်ခွေးတယ်ကောင်ကြည့်တယ်ပြေးစိတ်ကြအဝါဒမရှိရမရှိတာလေအဲ့တော့နားလည်းဖို့လို့လေဘယ်ဘဝကြောင့်ကံကလိုက်လာပြီဆိုရင်မကောင်းတဲ့ကံမကောင်းတဲ့ကြိုးပေးတာပဲကောင်းတဲ့ကံကောင်းတဲ့ကြိုးပေးတာပဲအခုမပေးသေးတာလားမပြောနဲ့အခုမပေးသေးတာစောင့်ကြည့်နေတာမပူနဲ့အဲ့ကြောင့်ပြောတာရှိပါလေ good begets good bad begets bad ကောင်းတဲ့အကြောင်းကကောင်းတဲ့ကြိုးပေးမှာပဲမကောင်းတဲ့အကြောင်းကမကောင်းတဲ့ကြိုးပေးမှာပဲမကောင်းတာလုပ်နေလို့မပေးသေးဘူးဆိုဝန်းပါနေနဲ့အဲ့ဒါပူဆိုးတာတကယ်လို့မကောင်းတာလုပ်တော့ချက်ချင်းကြိုးပေးကြည့်ဒီလိုမကောင်းတာလုပ်တော့ကောင်းတာပဲလုပ်တော့မှာပေါ့မကောင်းတာကျွန်းနေပြီမကောင်းချင်မပေးသေးတဲ့အတွက်ပျော်နေတဲ့မျိုးဆရာတော်ရဲ့ဆုံးမရဲ့ဦးဇင်းတို့ဒီလိုဆုံးမဆိုမကောင်းတာလုပ်တာမှမကောင်းကျိုးမခံသေးလို့အဲ့ဒီလူတွေကနောင်တမရပဲနဲ့လေဘဝနဲ့ပတ်သက်ပြီးပြင်ဆင်မှုမရှိဘူးဆိုရင်ဒီလူရသိချင်းဆိုသိချင်းဆိုလို့ပြောရင်လူရဆဲတဲ့တင်တာမဟုတ်ဘူးဒီလူရဲ့ဘဝတန်ត្រာခေးမှာအသေးအဆိုးတဲ့တရားမှာအကောင်းတဲ့တရားကိုဘာဖြစ်လို့လဲဘုရားဘဝသိခလေးကြရင်လေကံမနိမိတ်ဂတိနိမိတ်ဆိုတာနိမိတ်သုံးကိုထင်ပါတယ်ဂတိနိမိတ်ဆိုတာသွားမှာဘဝကိုလိုရတဲ့အကုသိုလ်ကများတယ်ဆိုတော့သွားမှာဘဝမကောင်းတယ်မှာဖြစ်တယ်အဲ့ဒီလူကသိဖို့ကြောက်နေတာအဲ့တော့ဘာခေါ်သိချင်းဆိုးလို့ခေါ်တယ်အဲ့တော့ကိုယ်မအပေါင်းနဲ့ဘယ်လောက်များတယ်အခုပိုက်ဆံမရှိခင်အပေါင်းနဲ့များတဲ့ပုဂ္ဂိုလ်ကဘာဖြစ်လို့အခုပိုက်ဆံရှိတဲ့ချိန်မှာအပေါင်းနဲ့မရှိတာလဲမကြည့်ပေါ့ပြောင်းလောင်းကနေအောစရာပဲပြောင်းလောင်းမှသူပေါင်းတာလားဒီလိုရအောင်ပေါင်းတာဟုတ်သူရဲ့အမျိုးချင်းပေါ့နော်ဖះလောင်းတဲ့ကအမျိုးက8000တဲ့ပြီးတော့
ဒီတော့ရဘက်က8000နဲ့ပေါင်းတော့3သိန်းနဲ့6ပေါင်းအမျိုးကြီးကိုယ်ကဘယ်ရောက်ရှိလဲ16ရောက်ရှိရင်ကံကောင်းအဲ့တော့သာသမီတွေဒီတိုင်းပဲဝိသခာသာသမီများတချို့ပြောတယ်ဒီဩဒဘန္နာပြောတာမွေးတာမှာရှင်မွေးလို့ကြာတာပဲမွေးခြင်းလို့မွေးတာမဟုတ်ဘူးသူကံခြင်းလို့မွေးတာဝိသခာရောက်20လေသာသမီ20ရှိတယ်မှတ်တာဝိသခာမှာလေဖြစ်ခြင်းပြောတာဝိသခာလို့သာသမီ20ညီ400ညီ8000ရှိတယ်အဲ့ဒါဝိသခာအမျိုးရင်းတွေနော်သာသမီ20ညီ400ညီ8000အရေးကြီးသူများတို့စားစရာကျွေးလို့ခင်တဲ့ပုဂ္ဂိုလ်မဟုတ်ဘူးသူမွေးလို့လူဖြစ်တဲ့လူတွေဒီကိုမှမရရှိအဲ့ဒါပဲကိုလာမင်းစီကကြောက်စရာကောင်းတယ်ကိုမအပေါင်းနဲ့ပေါ်လဲဆိုရင်ကိုဒုက္ခရောက်တိုင်းကိုမေ့လို့အဆင်းသင်းရှိတယ်ပြီးတော့ကိုမှနေရာရှိတဲ့အတွက်ဘယ်သူမှဖားစင်မလို့လေဘယ်သူမှလည်းအခုကတ်စင်မလို့လေမိရှိပါကိုငါမှရောနေရာကြကြဝန်းရှိတာဦးဇင်းစေကမှာစာသင်လေပြောလို့ရှိတယ်စင်ဝင်နေတဲ့လူတွေကလေဖရောမှာနေရာဒီတရားမနေရဘူးဦးဇင်းလည်းပါတယ်ဦးဇင်းနေရာပရမညာရဲ့ပရမကဒီယူတီမှာနေတယ်ပြီးတော့တခါโอเคကောမှာပြီးမှတူပါယိုပြီးမှအာမုခေယပြီးမှမေမောဟိုလည်းကိုသိတယ်ဗျာပြေးရတာတော့ဒါဆိုနောက်ထပ်ပိုင်ဆိုင်မှုရလာတာဘာကြောင့်လဲပုပ္ပမုံစာပရဇစကားသုံးလို့ရှိတယ်ပုပ္ပရှိမသိခင်ကမှားခဲ့ပြီမယ်လို့သိတဲ့အခါမှာမှားတော့ဘူးဆိုရင်ဒီလူကဘောအလေလောက်မှာအစင်ပြုံးပြန်စားနေစရာပြန်ရလာမယ်ပြီးတော့ပိုင်ဆိုင်မှုတွေရှိလာမယ်ဒါကမုံစခေါ်တယ်ဘာဖြစ်လို့ဒီတဲ့ချိန်ကစားပြီးတော့ပြင်လိုက်လို့မသိခင်တော့မှားတာလေပြည့်တယ်ရတာပြီးတော့ပိုင်ဆိုင်တဲ့အိမ်ခန့်နဲ့ကြည့်အောင်အကျဉ်းပုံချင်းချင်းလေးတချို့လက်ခန်းဆိုရင်ကွန်မွန်ကို2ယောက်နေရာ3ယောက်နေရာမစတာဘယ်လိုမှမဟုတ်တာဒီမှာပို့ပိုက်ဆံရှိတာတော့မှနေရာရှာလို့မလွယ်ဘူးခင်ဗျာအဲ့ဒါဘာကြောင့်မှမဟုတ်အာဝါဒမရှိတာဒါကြောင့်နေရာဒီတရားမရှိဘူးပြီးတော့နေရာပိုင်ဆိုင်မှုမရှိဘူးဆိုရင်အာဝါဒမရှိတာအပေါင်းအသင်းနေတယ်ကိုယ့်ရဲ့မိဘကကိုယ့်ကိုယူမဆိုင်ချင်ဘူးအမေရဲ့ပြင်းတာမှလေကိုလေတစိမ့်ချက်စိန်ကားတယ်ပြောမှာပေါ့နော်အဲ့ဒါကူလာမေဆီယာပြီးတော့လာဘာမေဆီယာဒါလာဘာမေဆီယာဆိုတာကရလာတဲ့လက်လာပါရွှေငွေရတနာပစ္စည်းဥစ္စာတွေပတ်သက်တာပေါ့နော်ရွှေငွေရတနာစားစရာအဲ့ဒါနဲ့ပတ်သက်တယ်လာဘာမေဆီယာသူများရသွားတာကိုစိတ်ချက်ကလည်းမချေဘူးဒီကောင်းကြီးလာသွားတာဟွာမာပြီကိုလည်းဘာမှမဆိုင်သူရမယ်လေတချို့ကစားစရာကိုမကြွေးကျင်ဘူးသူစားနေတာစိတ်ထဲမှာမကြည့်ဘူးစားစရာစားနေတာမကြည့်ဘူးစားစရာစားတာလက်မခံတာကအိတ်တာမစားစီကျင်တာကမေဆီယာဒါတတိထားရတယ်ဗျာမိဘနဲ့သားသမီးပဲဆိုပြီးတော့သွားမလုပ်နဲ့ဗျာကံတော့ကံပဲကံမှာမိဘဆိုတာမရှိဘူးတချို့မိဘတွေကသားသမီးအတော့မကြလို့တဲ့အိမ်ပြန်တော့ကြရင်ဒီမှာပြထမင်းဥပမောထားတာပြင်တာစားစရာရှိမှာမဟုတ်ဘူးသွားတော့မလုပ်နဲ့အဲ့ဆိုလာဘာမစ္စရိယဆိုတာရွှေငွေရတနာစားစရာနဲ့ပတ်သက်တဲ့အရာတွေကိုကိုကသူများကပေးတဲ့အခါမှာကိုကနေတော့ဂျားနေတော့အခုဖြစ်နေတာတချို့ရှိတယ်ကလူရတန်းတာလေလူရတန်းတာကိုမလူတဲ့ပုဂ္ဂိုလ်ကဂျားနေတော့အခုဖြစ်နေဟိုတွေ့ဖို့မှာပေါ့အခုလေပြောလို့မကောင်းပါဘူးဒါပေမဲ့တွေးနေမြင်ရတာပေါ့နော်ဆန်ရှစ်ပြီးပေးတာအခုစီပေးတာရှိတယ်အဲ့မှာကဏ္ဍတချို့ကကဏ္ဍတိုက်တာဒါလေးများလို့ပြောနေတယ်ဘယ်လောက်ပေးစက်တစီပဲပေးကိုမပေးဘူးလေသူပေးတယ်လေ appreciate လုပ်ရမှာပေါ့ appreciate
appreciate လုပ်နေတာကအိမ်သားနားလည်မှုမင်းနေတာက mystery ရတာကျွန်တော်ညစဉ်းစားကြည့်တယ်ဥလို့ဒီအီတလီနိုင်ငံသားဆရာတော်ဦးလောကနာထပြောသလိုပေါ့နော်ဆရာတော်ဦးလောကနာထကဗမာနိုင်ငံမှာရှိနေတဲ့သာသနာကိုဥပဒေချင်းနဲ့ပူဇော်ခြင်းနဲ့ပြီးတော့မာစီဆရာတော်ကြီးရဲ့တပည့်ဖြစ်ခြင်းတဲ့အတွက်အီတလီနိုင်ငံနေပြီးတော့ဗမာနိုင်ငံရောက်တဲ့အထိလမ်းလျှောက်ပြီးလာတာဦးဇင်းတော်ကဘယ်လိုပြောမလဲဒီသင်္ကန်းကိုဝတ်တာအချောင်သားလို့ပဲမိဘကဗုဒ္ဓဘာသာဖြစ်တယ်ပြီးတော့ဆရာကလည်းပုံဖြစ်နေတယ်လို့လွယ်လွယ်ကူကူနဲ့ပုံဖြစ်တာနောက်အီတလီနိုင်ငံသားဦးလောကနာကအဲ့လိုမဟုတ်ဘူးအဲ့ဒါနဲ့ဗမာနိုင်ငံရဲ့အခြေအနေကိုသူကြည့်လို့လေဗမာတွေကခပ်ပုတ်ပုတ်ပဲလုပ်တာလုပ်ဒါမှဆိုလည်းခပ်ပုတ်ပုတ်ပဲဒီလားဆိုလည်းခပ်ပုတ်ပုတ်ပဲဘောင်းလည်းဆိုလည်းခပ်ပုတ်ပုတ်ပဲပြီးတော့မစ္စရိယဆိုနေများလိုက်တာအဲ့ဒါနဲ့ဒီကလေးကမိတာပေါ့ရှင်ပြားဘာဖြစ်လို့စွန်းစွန်းတက်မှန်အသက်တန်အားထုတ်ပြီးတော့နေရလေဖေရငါတို့ကဆင်းသားဘွာလာတာကွာမွေးရပါဗုဒ္ဓဘာသာကိုးခဲ့ကြတာမဟုတ်ဘူးတဲ့အသီးပါလို့ကိုးကြတာဖြစ်တဲ့တွေတိတ်တန်ဖို့ထားတာတဲ့အဲအကုသိုလ်တွေလုပ်ဖြစ်အောင်ကုသိုလ်တွေလုပ်ဖြစ်အောင်ငါတို့ကြိုးစားတာတဲ့ဒါပေမဲ့တကတော့ကြတော့အဲ့လိုမဟုတ်ဘူးတဲ့မွေးရပါချမ်းသာတာဘာဖြစ်လို့အဖေကဘိန်းဖြစ်တဲ့တွေသားကအရှင်မင်းသားဖြစ်တယ်အဖေမရှိရင်သားကဘိန်းဖြစ်မှာတန်ဖို့မထားဘူးတဲ့နိုင်ငံခြားသားကဗမာတွေကိုထောက်ပြသွားတဲ့အဖြစ်နည်းနည်းလေးပြင်ဆင်စားအောင်ငါတို့ဗုဒ္ဓဘာသာဖြစ်တယ်လားငါတို့ဗုဒ္ဓဘာသာစစ်တယ်လားဆိုသိဖို့လိုတယ်သိဖို့လိုရင်ကိုကြုံနေတဲ့ဘဝနဲ့ပတ်သက်ပြီးပေါ့နော် cause and effect အခုကြုံနေတဲ့အရာအလုံးဒီ effect ဒါအကျိုးတွေအဲ့ဒီအကျိုးတွေကဘယ်လာလဲအကြောင်းကြောင့်လာတာဒါပေမဲ့အဲ့အကြောင်းကြောင့်ရတဲ့အကျိုးကိုကိုမမျိုးဆိုရင်သူများကိုမဖြစ်တယ်အမြင်ကတ်တယ်လာမမစ္စရဆိုတာရွှေငွေရတနာစားစရာနဲ့ပတ်သက်မှာဒါစီပွားရေးပဲကိုလာမစ္စရကလူမှုရေးအဲ့ဒါလူမှုရေးလည်းမကောင်းဘူးစီးပွားလည်းမကောင်းတယ်စင်ချင်မပေးနဲ့စီးပွားမကောင်းတဲ့နိုင်ငံမတရားလုပ်တဲ့နိုင်ငံကိုအမှဒီနေ့လည်းပြောနေရမှာအဲ့ဒါဆိုဒီတော့ကိုကြည့်ပြီးတော့ပြောပြတယ်အာဝါဒမစ္စရကုလမစ္စရလာဘမစ္စရဘယ်လိုဖြစ်စမ်းလဲဆိုတော့ဒီကိုအကုသို့ပြောပြီးသားအရေးသွေးရှိတယ်အပြည့်ရှိတယ်မကောင်းတဲ့ကြိုးကိုပြီးတယ်အပြည့်ရှိတဲ့အပြည့်မကောင်းတဲ့ကြိုးကိုပြီးနိုင်စွမ်းရှိတာကအကုသို့ပဲဒီတော့ဝင်ပတ်တယ်ဦးဇင်းတို့ပြောင်းတယ်မှာတခုရှိတယ်အဲ့ဒါလောကဒိဋ္ဌာနာဥဝိဒပြမှာလောကဒိဋ္ဌာဆိုတဲ့မျိုးတွေပါလောကဒိဋ္ဌာမဖြစ်ခင်ပေါ့ဘောလကုမှာဆောင်းနေဝင်ဖြစ်တယ်။ဟုတ်ပြီနော်။တင်ငါဝတ်တာနဲ့မစ္စရခင်းသွားတယ်မထင်နဲ့။သောတာပန်ဖြစ်မှာအိဒါမစ္စရခင်းတာ။သောတာပန်ဖြစ်တဲ့အိဒါမစ္စရမကင်းဘူး။မကင်းပါဖြစ်တယ်။မုန်းနေတာပဲ။ဦးဇင်းကလည်းရှိတာပဲ။ဒါပေမဲ့ရှိတဲ့တော့မဟုတ်ဘူး။ကိုယ်မှရှိတဲ့အရာတိုင်းထုတ်သုံးလို့ဆိုရင်ကိုယ်ကလူမိုက်ကြီးဖြစ်နေမှာပေါ့။သူများကအသိမှန်ပြုပြီးကောင်းတယ်လို့ပြောတဲ့အရာပဲထုတ်သုံးရတာမျိုး။သူများကအသိမှန်မပြုဘူးမကောင်းဘူးလို့ပြောတဲ့အရာလူရှိမှထုတ်မသုံးရဘူးခင်ဗျာအဲ့တော့လူမိုက်လူရိုက်လို့ပြောမှာပေါ့အခုလောကဒေတာလောင်းဘုန်းကြီးပြတာပေါ့လေသူ့ကိုယ်ပဲတကားလည်းရှိတယ်တကားသိကြည့်မျိုးလည်းလူပါရဲ့ပြီးတော့သူနေတဲ့ဂျွာလည်းပဲတရွာလုံးမှာတကြောင်လေးရှိလို့ဆိုသိစင်ပြတာပဲသိစင်ပြတော့လေအကန်ကောင်းတယ်လို့ထင်တာပေါ့နော်တကယ်တော့သင်္ကန်းကံမှာပဲသာသနာရဲ့ဘုံကံမှာအဝတ်စံကောင်းတယ်ဗျာစားစရာမရှိတဲ့လူတွေရောက်သင်္ကန်းဝင်လိုက်စားစရာမရတာအဲ့ဒါနဲ့တည့်ရကြတော့ကျောင်းတကာကြီးကနေပြီးခီးသွားရင်လည်းပါတွေ့တော့လေအာရှင်များရှင်တော်ဆက်ကြည့်တာတော့သွားပေါ့ဒါပေမဲ့အချင်းကမရှိတော့ပါဘူးဗျာဒီတော့ကိုယ်ဝင်နေတဲ့ဆယ်တော်ကျောင်းရှိပါလေအဲ့ကျောင်းမှာတရားတလေတက်ပြီးမှရှင်များလူချင်းတဲ့ခီးကိုဆက်သွားမှာပြောအော်ပြင်းနေသူရှိတဲ့ဆိုတော့လေဆယ်တော်မငြင်းဘူးပေါ့နော်လိုက်လာတယ်အဲ့လာတော့သူကိုယ်ဝင်နေတဲ့အကျောင်းနဲ့ဆယ်တော်ရှောက်တယ်ရှင်ဗျာပြီးတော့ငါတို့ဆရာတော်ကပြင်လာပါတယ်ဗျအเจ้าမှာသတင်းသုံးမယ်ပေါ့အေးဟုတ်ပြီသတင်းသုံးတော့ပေါ့ဘာဖြစ်သေးဘူးဆိုတာထူးဆန်းတာကကိုယ်မှရှိနေတဲ့တဏှာတော့နန္ဒီတို့ရာဂတို့ပိမတို့ဟာ
Ion channel lady, whom I see the say, chairman, did that lady. The guard of his own area, and I lose you. I got to you silently, John and Pony. Say, Mamma, Machili. She doesn't say, not the car, to the car, not the car, not the car, to the car. You know, not Tama, to Jadani, Doka. Our Messiah. Diboniali, a son of Gomoda, Sania, Plutem Yalu, Pioniji. As people who come on Sania, people in Bema, the Gandhi, Lule, some boy. Some more, Dipon you, some Saturday. But because some Saturdays is changing. People here, Lalavan, but the China, they do 10 times. People in Yamamu, Raja, Masazi, Masazi Jena, Lava Messia, a little there, our Nini Masu. Just a thing, you know what I'm found out who's the Rega, the Baba, Rane, Mane, Leon, I'm devil, I'm the dog. I'm not going she did. They going so somehow, so in she did that. Massage agenda. Pabilo, Manese Jindo. Pabilo, Pabilo, Mackenzie Jimbo, the Garnet. Massage agenda, Lava Messia. Manese agenda, our Messia. Peter, Mackenzie agenda, Ula Messia. Oh, Josia. And I met. Get a point to the Buddha building the Rami Madi, Shimia. Another zero is not a bomb be Lalo Midakama. Mabo Buzui, John Yamadi. Aranet. Jolly Tonana, don't hold. Don't go that they call the engine with cool. Don't go that you get the new sheet. Didn't regiment, didn't Yali. No, no name of the don't call the thing up. Young be double. Nelima she did it, Jordan she did it. Museum don't call the name Shama. A bit of this rock. Some got away, John who be a hit it to it. Some have gone to do it, some have gone in, and do she have boys body. I didn't do she do the mind the one. Again, don't call the you get to dash. Don't want you get Nakushiba. The Kuga, don't call it a comma. Don't call it a comma. Nina the white man. He going in there, Chato de Tangaro, Mia Shine, Oina Shine. The video of Somsa Diva, Shimelo, Sonsa, Job, Sona Fema, shot at 2 days. A little late, the Julia Riga, Sonsa, the 2 the two are San and Quesa. The two are certain I must have. Tama killer, I never going to one in it. Dinia Yola de Kama, pay you a pay Jama, pay Chesana to the people. Ugomaso was the Dua, Sanaquema, the Joao Pet. Tama Sanaquema, you are Peta, the Yara, so can Salo below. Again, so Savila Mazadi of the dinner. As a word, don't tell it. No, call it over with it. Eh, did you want some Sunday will be as a second like Mazada saying? I don't know, so not to country. Call it down. Trani to me to that is quality of Chendo Dona, Santa Giza home. I don't know what don't call it down, but Nana should do here. Dear John, a song of Hondiva, here. She made a small addressment, dear John Marino, and who can be Malo, shout out. To me to that, what then flew that. Not the cool. The guy flew that is son about the day. You are a deep bit. That the Taba. Any good of Bagudo lays to the Patan one of the good Jude Kuyare. To the Lantana. Don't go to Jalagama, 600 Patan one. A doya delega. The Gado, the Gamaro, the Gado, the mother flew like a songo. Nangaromia, teaching us a bit, Pombi.
哦，ဒီเจ้าမှာတစ်ပါးရှိနေရှိမယ်နှစ်ပါးရှိနေရှိမယ်ဒါကိုမသိနိုင်ဘူးရွာထဲမှာကိုယ်နေတာလေလာလို့တာကိုယ်တူလဲရတယ်ဒါပေမဲ့ကိုယ်စိတ်ထဲမှာတန်ကောင်းနဲ့မှန်ပြီးလူလိုက်တယ်ဒီเจ้าမှာဘယ်နှပါးရှိတော့ပေါက်ပြီးစားလို့ဆိုအော်ဒီเจ้าမှာရှိတဲ့တန်ဃာတွေငါလူတဲ့ဆုံးကိုဖုံးပေးနေပြီကုသိုလ်ပွားတယ်တဲ့အဲ့တော့တစ်ခုကတန်ဃာတော်များကိုလူတဲ့ကုသိုလ်ဒါနာမကုသိုလ်ပေါ့နော်ပြီးတော့တစ်ခုကဒကာတွေလူလိုက်တဲ့ဆုံးကုန်းတွေကိုတန်ဃာတော်များဖုံးပေးပြီဆိုတော့ကိုအတိပေးပြီးတော့ကုသိုလ်ပွားစေတဲ့အရာအဲ့ဒါကျတော့ပတ္တမောဒနာတဲ့အဲ့ကုသိုလ်တစ်ခုရတယ်အဲ့ဒါကြောင့်ဒီအကြောင်းတရားတစ်ခုကြောင့်တုံးနေခောက်နေတာလေအခုဒီကျောင်းလေးဆရာတော်လောကတိတ်တာအလောင်းတော်ပါလေတောင်းခောက်တယ်မခောက်ဘူးဘာနဲ့ခောက်လဲမြဲနဲ့ခောက်တာတဲ့တုံးကိုမြဲနဲ့ခောက်မှာတော့ဘယ်ထွက်မလဲအတန်အတန်မထွက်မှာဘုန်းကြီးမထမှာအငတို့ဆရာတော်အငတို့ဘုန်းကြီးဆိုတာကဒီကြောင့်စီကံကိုချက်ချင်းမသိနိုင်ဘူးတင်းနေမှသိတာတက္ကရာကတာဘီယူဆိုင်လုံးတို့ဒီဘုန်းကြီးမစားစေချင်ဘူးဒီဘုန်းကြီးဒီတော့မှမေ့စေချင်ဘူးအဲ့ဒါနဲ့တုံးကိုသမမြင်နေခောက်တယ်ဘုရားတော်ပဲသိရှာတယ်ဗျခောက်ပြီးတော့မခောက်သေးဘူးလားအဲ့ဒါနဲ့ဒီကားလာရောရှင်ဗျာအငလို့ဆရာတော်ကြီးစွန့်ထားပုံပေးတာပြောချင်မဟုတ်ပါနေဘုန်းကြီးကတော်တော်အိမ်ကြီးတာပဲအတော့ဟုတ်တယ်အိမ်ကမထဘူးဩအိမ်ကြီးတာပဲအိမ်ကမထဘူးလို့ပြောတာပိသုနာဝါစာပဲတက္ကကိုထင်သိစေခြင်းတယ်တက္ကအဲ့ဘုန်းကြီးအထင်မကြီးမှာဒီဘုန်းကြီးလက်မခံပါဘူးအထင်သေးစေခြင်းလို့သူကနေတော့တက္ကဘုန်းကြီးကပြင်းတာပဲတောင်းခေါက်တာမထဘူးအဲ့တက္ကမနေ့ကတောင်းခေါက်တာချဘူးသဘောပေါက်တယ်ဘုန်းကြီးကူပဲပေါ့အဲ့တက္ကဘာပြောဆုံးဖို့ပြီးတော့လေးလည်းမှဆုံးကပ်ဖို့ပြလိုက်တယ်ရှင်ဗျာနေတဲ့ကြံပြောအဲ့ဆုံးဖို့ကြောက်ပါဗျာဒါသိကြတဲ့နည်းပဲလေကျောင်းသာပို့နေမယ်ဆိုရင်တုံးခောက်တယ်မကြားဘူးဆိုရင်အာနုဘုန်းကြီးကနှက်ပါလေအဲ့ဒါအာနုဘုန်းကြီးပြောတယ်တိလည်းမျိုးလဲဆင်းရမယ်အဲ့ဒါတကရှင်ဗျာလေးလည်းကြရင်အာနုဘုန်းကြီးရောရှင်ဗျာရောဒီအိမ်ဆုံးကြွပါဗျာဘုန်းကြီးကမကြွေးရင်ဘူးအဲ့ဒီအာနုဘုန်းကြီးတစ်ခါကျတော့စဉ်းစားကြည့်တယ်မစ္စည်းကကြောက်စရာတော့ကောင်းတာဘုန်းကြီးဆိုတာသူကပေးလို့ရတဲ့ပစ္စည်းကိုပေါ်ယူထားတာကိုပစ္စည်းမဟုတ်ဘူးအဲ့ဒီပိုင်ဆိုင်တဲ့ပစ္စည်းကိုတော့ဘုရားမပေးချင်တာတော်တော်အိုးစရာပဲပစ္စည်းရလေမပေးတဲ့အကြောင်းမရှိဘူးလေအလူခံနဲ့ပဲဗျာကျောင်းလာလူခံတာမဟုတ်ဘူးလေကိုမတန်ဖိုးရှိလုံးလာကြီးရဲဆိုတဲ့ပစ္စည်းလူခံရတယ်မဟုတ်ဘကျွေးချင်မပေးချင်ဖြစ်နေတာအဲ့ဒါသူတစ်ပါးပြောတာတစ်ပါးပြောမှာတစ်ပါးပြောတာဘာဖြစ်လို့အဲ့ဒီတက်ကအငရုံဘုန်းကြီးကိုကြည်ယူသွားရင်ဒီဘုန်းကြီးကျောင်းမှာကြာနေမှာဆိုတော့အဲ့တက်ကကြည်ယူသွားရင်ကုလမစ္စည်းရဒီဘုန်းကြီးသာစားနေရင်လာပါမစ္စည်းရကျောင်းမှာကြာနေမှာဆွေးနေတာအာဝါဒမစ္စည်းရတော့ဘုဖြစ်နေတာနားပါအဲ့ဒါနဲ့ရောက်တော့အရှင်ပြအငရုံဘုန်းကြီးကမှလည်းပြန်ဒီနေဘုန်းကြီးကဘယ်ရောက်နေလဲမသိပါဘူးကွာငါလာတဲ့ချိန်တော့မတွေ့ဘူးအဲ့ကြောင့်မတပါးလည်းလာတယ်သဘောပေါက်ပြီကလူတွေကခက်တော့ခဲ့တယ်နော်ခဏလာတဲ့အငရုံဘုန်းကြီးကဒီကြောင့်မှအလုံးလုံးနေတနေ့ပေါ့တနေ့နေမှာတော့ဒါမှခက်တာကအဲ့တကအငရုံဘုန်းကြီးကိုယူဆိုင်မှာကိုသိဆိုးနေတာဟာကျောင်းနေဘုန်းကြီးဆိုဘာပဲပြောလို့ဒီတကားကိုဝယ်လာကျောင်းနဲ့လူလာမြေနဲ့လူလာသူများကိုဒီတဲ့ကိုဝယ်လို့ဖြစ်နိုင်ဘူးလေအဲ့ဒါကြောင့်ပြောနေလူပါရဲ့လူရဲ့အကြိုက်ဆက်ခါလိုက်လေမလိုက်တဲ့ခါရှိခဲ့ပါမှုကြီးစွာရန်ဆိုဆွဲမှတ်ယူသည်အတိမြင့်မြတ်ကြီးဆက်ဆက်ဆိုတဲ့စကားတိုင်းပေါ့နော်ကိုနှင်းနဲ့ချီပြီးတော့လူထားတဲ့စကားတရားသူများကိုတရက်တလေထူတာကိုစိတ်ထဲမှာလက်မခံနိုင်ဘူးတဲ့ကုလမရှိရအဲ့ဒါနဲ့သူကြွသွားတယ်ဓမ္မတွေစွတ်စားဟုတ်ပြီပြန်တော့လေဆွန့်ထည့်ပေးလိုက်တယ်တပည့်တဲ့ကိုအရှင်ဘုရားရေအံကန်တို့ပုံကြီးပုံပြီးလို့ရအောင်ဆွန့်ပြီးလို့ယူသွားပေးပါမကျွေးတယ်လို့မခေါ်ခဲ့ပါဘူးဆိုမှမှကျွေးဖို့လည်းဆွန့်ထည့်ပေးလိုက်တော့ဖိဖိတာပေါ့ပိုးစစ်လို့တာပေါ့အဲ့ဒါဆွန့်တုံပြတာလေကြောက်စရာဆွန့်တုံပြတဲ့တပည့်တွေမှာဆွန့်မရှိတော့ဘူး
အဲ့ဒါအငယ်ဘုန်းကြီးသိတယ်ငါကဒီမှာကြာကြာနေရင်ဒီလူအဟုတ်တော်များမှာပဲငါနေလို့မဖြစ်တော့ဘူးဩသူတော်ကောင်းဆိုတာကိုအကုသို့ဖြစ်မှာမဟုတ်ဘူးအကုသို့အဖြစ်မခံတဲ့အပြင်ကိုကြောင့်သူများအကုသို့ဖြစ်မှာသိဆိုးနေတယ်သူတော်ကောင်းအခုကလေခိဆိုတဲ့စကားလုံးကိုလည်းလုံးလုံးနေရတယ်ကိုကလည်းအကုသို့မထင်ဘူးကိုမှလည်းမရှိရရှိတယ်ကိုမရှိရှိတဲ့ဆိုတာကိုပိသုနာဝါစာသူများအထင်သေးအောင်စကားနေတယ်လေပြောကြတယ်ရေးကြတယ်ကိုလည်းအကုသို့ဖြစ်တယ်သူများအကုသို့ဖြစ်တယ်ဆိုတော့ကိုအကုသို့ကြည့်တာပေါ့မလုပ်ဖြစ်ဘူးလေအခုကြည့်သူတော်ကောင်းအော်ငါ့ဘုံမြင်ပြီးသူအကုသို့ဖြစ်နေတာငါကြောင့်အကုသို့မဖြစ်ပါစေနဲ့အဲ့ဒါနဲ့အဲ့အမှုကိုထွက်သွားတယ်အော်ကျောင်းနေဘုံကြီးလို့လည်းဒေတာလောက်ဘောပေါက်လိုက်တယ်ငါမှားပြီဒါမှမှားပြီးတော့တော့ကြောက်ပါပြီအပြည့်စုံကျွလွန်ရဘူးကျွလွန်ပြီးရင်ခဏပြီးအန်တယ်လောက်ပြီးတော့မရဘူးခံဖို့ပြင်တော့သူကျွလွန်လိုက်တဲ့ဘုံကြီးအတော့ဘုံကြီးမဟုတ်ဖြစ်နေတာရန်တာကဲမှုဆိုသွားတယ်အဲ့ဒီဘဝသိပြီးလေအဝေးစီကြသွားတာကြာကြီးပဲအဲ့ဒီဘဝနေစပြီးတော့သူရတဲ့ဘဝတွေမှာခမင်းကိုဝအောင်စားဖို့လာပါမရှိရခွေးဘဝနဲ့တော့စားဖို့ခွေးကြောက်တော့ကတရှောင်းတော့ဘဝပေါင်းမနေဘူးတော့ခမင်းကိုဝအောင်စားဖို့တဲ့အပေါင်းနဲ့တရားမှမရှိဘူးတဲ့ပြီးရင်နေစရာမရှိဘူးတဲ့အော်နောက်ဆုံးတော့ကလေးတာနော်သူအင်ဂျင်ဆောင်ရှိတဲ့ရွာကြီးမှာမွေးလာတယ်မွေးလာတော့အင်ဂျင်ဆောင်ဆိုစဉ်းစားကြည့်လူရောက်တဲ့မှာပြောတာမဟုတ်ဘူးလေတိမ်မှာနှစ်အောင်နဲ့တော့တွေ့အောင်လေအင်ဂျင်ဆောင်ဆိုလူတစ်ထောင်ရှိတယ်သူမွေးလာတဲ့နေရာဆိုင်စီးပွားရေးအဆင်မပြေဘူးဖြစ်တော့စီးပွားရေးအဆင်မပြေဖြစ်တော့ဟာလူကြီးကပါနဲ့လည်းပြောအောင်ပေါ့နော်တခါကျရင်လူကြီးကောင်းနေလည်းပဲအဲ့ဒီမက်ဆီယာကိုအောင်နိုင်တယ်သူကစဉ်းစားတယ်ငါတို့ရွာကhuman resource နဲ့ကြည့်ကြည့် natural resource နဲ့ကြည့်ကြည့်သဘာဝရတနာလည်းပဲကြည့်ကြည့်သို့မဟုတ်လူတွေရဲ့အညာတက်တာနဲ့ကြည့်ကြည့်ဘယ်လိုနည်းနဲ့မှစီးပွားရေးအဆင်မပြေစရာအကြောင်းမရှိဘူးဘယ်လိုနည်းနဲ့စီးပွားရေးအဆင်မပြေစရာအကြောင်းမရှိပေမဲ့လို့ဘာဖြစ်လို့ငါတို့စီးပွားရေးကြမှာလဲဘာဖြစ်လို့စီးပွားရေးအဆင်မပြေတာလဲတကူတော့တကူပဲအဲ့ဒါနဲ့မဲနိုင်တာ900စီအင်ဂျင်900စီပေါ့နော်ခွဲတာသူလောကဒေတာပါသွားတဲ့900ပဲကအဆင်မပြေဘူးလေအဲ့လိုလည်းခွဲနေမှာပြောတာတိတ်နဲ့ကြံတယ်အင်ဂျင်တစ်ထောင်မှာတိတ်နဲ့ကြံတယ်အင်းနဲသွားတာများလာတယ်အင်းကနဲသွားတယ်အင်းနဲသွားရင်အာဝါဒမရှိရအင်းနဲ့တည်းလူပါအပေါင်းအသင်းအခေါ်ပြောနဲသွားတယ်ဟူလားမရှိရစီးပွားရေးလောအဆင်ပြေတော့သူနဲ့ပတ်သက်ရင်စီးပွားရေးအဖက်လုပ်ပြီးတော့စီးပွားရေးလုပ်ချင်လို့မရှိဘူးလာပါမရှိရလောကဒေတာမွေးလိုက်တာနှက်လိုက်တာသူတည်းနဲ့နှက်တာမဟုတ်ဘူးသူမယောသူပြောနှက်တာလူစိုးလက္ခဏာတွေကတော့ဘာဖြစ်ပြီးတော့တတရားနဲ့ဖန်ခံပါပဲလေအခုကြည့်ယန္တာကိုကျွန်းတော်လာတဲ့အာဝါဒမရှိယကုလမရှိယလာဘမရှိယတော့ခုနဲ့မားကတဲ့အမှားကိုကြောင့်အဲ့ဒီလိုလက်ခံတဲ့အမေရောဖေးပါဒုက္ခရောက်တယ်အဲ့ဒါဖေးရတော့မခံနိုင်ဘူးနေသားကိုနေယူနေအင်ဝါစင်အကြည့်သုံးတော်ကြီးတဲ့မှာနှစ်ယောက်ကျန်တယ်အဲ့နေစရာမရှိတော့အိမ်ဘောကဆင်းဆိုတော့နေစရာမရှိအာဝါဒမရှိရအဖေကိုလည်းသူမချစ်ဘူးအမေနဲ့နှစ်ယောက်ပဲနေရတယ်အဲ့ဒါကိုလာမရှိရစားတယ်မရှိတော့တောင်းစားရတယ်အဲ့ဒါလာပါမရှိရအမေဆိုတာလည်းတည်တယ်မယ်ဗျာကိုလာလည်းဆလာပေါ်ဆိုတော့လေတနာတာပေါ့ဒါပေမဲ့ဒုက္ခကိုတော့ဗျာအတူတူမခံနိုင်ဘူးမရှိရတဲ့ကြောင့်အဲ့ဒါအိတ်သားကိုဆုံးခဲ့တာပွဲလေးတစ်လုံးနဲ့ထားခဲ့တာတယောက်တည်းကျန်တယ်ကျန်တာကုလမရှိရတောင်းစားတာကလာပါမရှိရခြေတော်အိမ်နဲ့သွားတာကအာဝါဒမရှိရဆင်းလိုက်တာတွန်းတယ်ရှင်သာရိပုတ္တရာနဲ့တွေ့တယ်ရှင်သာရိပုတ္တရာကြည့်လိုက်တဲ့ဒီကလေးကဘာကံပါလဲဆိုတော့ကံဆိုသူကျမလည်းကံပြောတာမဟုတ်ဘူးဉာဏ်ကောင်းမကောင်းကြည့်လိုက်တော့ရဟန္တာဖြစ်မှာအဲ့ဒါနဲ့ရှင်သာရိပုတ္တရာကသူကမူဇာထားလိုက်တယ်နောက်ဆုံးရဟန္တာဖြစ်တယ်လို့ဆိုပါတော့ဆုံးမထွက်တယ်ရှင်သာရိပုတ္တရာနဲ့နှစ်ပါးဆုံးမထွက်တာဆုံးမလို့မရှိဘူးလေရှင်သာရိပုတ္တရာလို့ပုဂ္ဂိုလ်တော်မှာဆုံးမလို့မရှိဘူးဒါ side effect ဘေးထွက်ဆိုကျပဲမကောင်းလို့တော့ပေါင်းရင်မကောင်းလို့လာတာပဲအဲ့ကြောင့်ဘုရားအာဒုနာပါလားမကောင်းလို့မပေါင်းနဲ့မကောင်းဆိုတာကျောစုတာတည်းပြောတာမဟုတ်ဘူးကိုကြည့်ရမကောင်းတာရောကံမကောင်းတာရောအဲ့ဒီပုဂ္ဂိုလ်တော့ပေါင်းမှာပြီလေအဲ့ဒီရဲ့ဘေးထွက်ဆိုကိုကခံတစ်ခါသွားလိုက်မြန်တစ်ခါသွားလိုက်မြန်အဲ့ဒါရှင်သာရိပုတ္တရာကြည့်လိုက်တယ်
ဒီကောင်းလေးကွာဘောတခုမှမှတ်ကြတယ်မှာဝါလာမစရာဘူးလားမစရာလာပါမစရာရှိတာကိုဒါကြောင့်မို့လာပါမစရာရှိတယ်ဆုံးလို့မလို့မရှိဘူးဘူးလားမစရာရှိတဲ့အတွက်သူကိုယ်ကလည်းမရှိဘူးဝါလာမစရာရှိတဲ့အတွက်သူ့မှာနေစရာအကြောင်းမရှိဘူးအဲ့ဒါနဲ့မထူးပါဘူးရှင်တဲ့ဘုရားကဘာလဲဆုံးမပြောရတယ်ဆုံးမပြောဆိုတာတဲ့ညနေဆိုတော့စတုမလူပေါ့လေဒီဦးစင်းတွေကိုကျွေးခြင်းတပိတ်ကိုလည်းနဲ့ကပ်ပြီးကျွေးရတာလေဘာဖြစ်လို့လဲတပိတ်ချင်းမှာရှိတဲ့အရာကိုတခုမှမရှိအောင်သူပုံခက်တဲ့ပဲသူကန်လိုက်တဲ့ AC အလုံးကဆုံးရှုံးမှုကြုံတယ်အဲ့ဒါရှင်တဲ့ဘုရားနဲ့သူကန်ကျွေးရတာဘိုင်လက်ဝါတည်တယ်ဒါကြောင့်ဘဝမှာလေကြောက်တတ်တယ်တက်တက်တော့စင်းတောင်ခံခဲ့ဘာမှဖြစ်ဘူးချင်းလက်ချမ်းပါရောအသက်တူလေဖြတ်လို့သေးရတာနဲ့လူတက်လို့သေးရတာနဲ့ဒီအဲ့ချားဖို့လာမမင်းစီရရှိတဲ့ဘုရားစီဝိုင်းစင်ပြီးဘူးစီဝိုင်းစင်ပြီးတဲ့သေးတာလေကိုလာမင်းစီရရှိတဲ့ဘုရားအပေါင်းမရှိဘူးအပေါင်းနဲ့မဲ့လို့များသေးရတယ်အဝါလာမင်းစီရရှိတဲ့ဘုရား40မရှိဘူး40ရှိရင်အသက်တူတယ်တချို့မိဘရှိတယ်တာသမီးကို၄-၅-6အောင်ပေါ့နော်သူမွေးလေဘယ်မှခံလို့သူရဲ့ယောက်ျား2ယောက်ငါတို့ဘလောက်ပဲစင်ရင်တာသမီးကိုငါတို့ရောက်အောင်မွေးမယ်ကျူစားပြီးတော့ပြင်သင်ပေးမှာပေါ့တာရဲ့သမီးတွေဘောရီရအလုပ်တွေစင်ပြီးအိမ်ဝယ်ပြီးဒါပေမဲ့အဲ့ဒီအိမ်အဖိုးဝိုင်းနေလဲအဖေတင်နေတယ်အမေတင်နေတယ်ပြီးတော့လာပါမစီယာရှိခဲ့တဲ့အတွက်တာသမီးချမ်းသာလို့သူ့ကိုကောင်းကျွေးမယ်လို့ကြံလို့ရှိသေးတယ်တာသမီးရဲ့စိတ်ဥစ္စာကိုမိဘမခံစားလိုက်ရဘူးအဲ့ဒါလာပါမစီယာရှိတယ်ကိုလာမစီယာရှိတဲ့အတွက်တာသမီးကလည်းနာမည်ကြီးလာတဲ့အခါမှာအပေါင်းနဲ့အားပေါ်လာတယ်အဲ့ဒီအပေါင်းနဲ့ပေါ်တယ်ဆိုတာကိုမိဘမြင်ခွင့်ရလိုက်ကြည့်လိုက်ကိုကိုပြန်ကြည့်ပါအဲ့ဒါဖြစ်တဲ့မဖြစ်တဲ့စဉ်းစားပေါ့ကျောက်ဆက်သေးကောင်းတာလေအခုလောကဒေတာကျွန်းလုံးနဲ့ချိန်အားစားပြီးတော့ပြိပိပန်စံတဲ့ချိန်တီမရှိရပါအဲ့တော့ဆရာတော်ကြီးမှာအိတ်မှန်တယ်အိတ်သားလည်းမရှိရမမွေးနေကြောင်ကျွတ်တွေခွေးတွေတိရစ္ဆာန်တွေကိုမွေးဘိုက်စာလို့တတ်စားတယ်ဆိုရင်တော့ပါဏိပါဒမထိုင်တာအသက်ဘက်တို့မှာအဲ့ရဟနာဖြစ်မှာလေရှင်ဦးလေးမှာကြည့်ပါအသက်တူတာမှန်တယ်ဒါရဟနာဖြစ်တယ်လေဒါမှကြည့်တော့မရှိရဖြစ်တယ်ဆိုရင်ကောင်းတယ်ကိုယ်မှမရှိဘူးကိုပြန်ပေးပါအခုဦးဇင်းတို့နိုင်ငံနဲ့ရှိကြအောင်ဦးဇင်းတို့နိုင်ငံက natural resource ပေါ့နော်သဘာဝရတနာစိတ်ချက်တာတဲ့နိုင်ငံပြတကယ်အောစရာကောင်းတယ်ဦးဇင်းလိုရတာဖြစ်တယ်လို့လိုရနေမှလည်းဦးဇင်းမရှိတယ်ဆိုရင်ပြီးခုတယ်ပေါ့နော်ရေထဲမှာလို့ကြည့်မြေပေါ်မှာလို့ကြည့်ရေထဲမှာကြည့်ရင်ပလဲတွေအများကြီးပလဲအပြင်သဘာဝကြောက်တင်းအဲ့ဒါကြောင့်ပေါ့နော်ဒါရဲ့အများကြီးတွေ့ရပြီးတော့ရေပြင်တွေအဲ့ဒါမွေးတွေပဲသိပေါ်လာတယ်အဲ့ဒီမှာထပ်တူးရအောင်ဂျင်းနဲ့ထွက်တယ်ပြီးတော့ဟိုကမ်ဘောဒေတာမှာ gas ထွက်တယ်ဟုတ်ထပ်နိုင်ငံမီးထင်းနေနေတာပေါ့နော်ဒီတော့ချင်းမနေတဲ့နေရာအဲ့ဒီစီကိုတော့မရှိဘူးပြည့်စုံရှိတယ်အဲ့ဒီစီတော့မရှိဘူးဒါကိုပြန်ပြီးစစ်ကြည့်ဖို့ပါလာပါမစ္စရိယပါလာရင်ဘလောက်ပဲတဘာဝယရနာရှိအဲ့ဒီယရနာတော့မရှိဘူးဟောက်ကလည်းကြောက်ရပေါ်မှာပေါ့ပြီးတော့နိုင်ငံမှာမြေပေါ်မှာစိုက်ကြတဲ့ကျောင်းဝင်ကြီးပေါ်မှာပေါ့ကြားမယ်ကြားတယ်လားမြင်လိုက်အောင်လာပါမစ္စရိယဒန်လာပါမစ္စရိယဒန်ကဘာပဲကြည့်လာဆိုရင်စီဝါပစ္စမှုလည်းဥစ္စာပြကြားခံရတယ်အခုကြုံပြီးပမာဏနဲ့စီဝါရေးဖက်ပြမလို့ချင်ဘူးထွက်ပြီးအဲ့ဒါလာပါမစ္စရိယရှိတဲ့ပုဂ္ဂိုလ်တွေများလေးသို့မဟုတ်ခေါင်းဆောင်ကလောက်တိုင်းလေးဘာဖြစ်လဲစီဝါရေးကိုနဲ့တွေ့ပြီးလှုပ်ချင်လို့နဲလေးလှုပ်ချင်လို့နဲတယ်ဆိုတာဘာဖြစ်လဲကိုလာမစ္စရိယကမ္ဘာမှာနိုင်ငံမှာမနေဘူးအခုရှိတော့အကြောင်းကျင်တာဗီယက်နမ်တော်လို့မရတာပဲအခုဘင်္ဂလားဒေ့ရှ်ကပ်နေတာပဲသွားကြတာဘာဖြစ်လို့လဲပေါင်တင်ပေါ်တယ်ဆိုတော့ချားရမို့ကိုလာမစ္စရိယမရှိရင်ပေါင်တင်ပေါ်တာပဲလေအခုကိုယ်အဖက်လုပ်တဲ့နိုင်ငံတည်းမရှိဘူးပြည်မရှိတဲ့ကိုပြန်ပြီးကြည့်ပေါ့ကိုကန်တာကပတ်စပို့ကျတဲ့နိုင်ငံကတိတ်ကိမဆက်ဘူးမိဘမကောင်းတာသမီးခံတယ်လို့ပေါ့မစ္စရိယ
ကန်တူကျူပေးရလားပေါ်မွေးပါလားချမ်းသာတဲ့နိုင်ငံတွေမှာမမွေးဘူးလူဖြစ်တဲ့မွေးလာတာမှန်တယ်ဒါပေမဲ့ကြံရမှာကောင်းမှာမဖြစ်တယ်အဲ့ဒီအပြည့်ကိုဦးဇင်းခံရတယ်ပြီးတော့အာဝါဒမရှိရရှိတဲ့အတွက်ကိုယ်နိုင်ငံသားကိုယ်နိုင်ငံမှာမနေရဘူးသူများနိုင်ငံမှာနေရနောက်ဆုံးပါပဲကိုယ်နိုင်ငံပြည်ရသင်္ကန်းတဲ့လူအားလုံးမှာသူများနိုင်ငံမှာသွားလို့ပြရတယ်အသက်ကြီးမှပြန်လာတော့လို့မရတော့ဘူး brain drain ပုံမှန်ယူစီမှုလည်းအများကြီးကြောက်အောင်တခြားတော့မဟုတ်ဘူးမရှိရတယ်အများကြီးအဲ့ဒါကိုဦးဇင်းတို့နိုင်ငံမှာပေါ့နော်ထေရဝါဒရှိနေတဲ့အတွက်ထေရဝါဒမှာဒီကအခြေခံဖြစ်တဲ့ဗိဓမာလေးကိုလူတိုင်းသင်ထားရင်မစ္စက်တော့ဖြစ်မှာမဟုတ်ဘူးဒါပေမဲ့ဘုရားဘာသာကိုယ်ွယ်ရုံနဲ့တော့ဒီအကြောင်းတရားအားလုံးပြီးမှဆိုတော့မထင်နဲ့ပြန်ကျောင်းမှာအလုပ်လုပ်ပြီးမဲ့လို့ဒရမဒရပဲဝယ်ရမယ်လို့မထင်နဲ့ကျောင်းရဲ့သင်ခန်းစာကိုရကျင်တယ်ဆိုရင်ကျောင်းမှာစောင့်မရဘူးအဲ့သင်ခန်းစာသင်နေတဲ့သင်တဲ့ဖြစ်ပြီးရအောင်သွားမယ်ပြီးတော့အဲ့သင်တဲ့အစာကိုရအောင်သင်ရမယ်အဲ့ဒါမှရအောင်ပေါ့အခုဦးဇင်းတို့ကအစောင့်နဲ့တူနေတယ်သာသနာကိုမပြောင်းအောင်စောင့်နေရတာလေသာသနာမပြောင်းအောင်စောင့်လို့မရဘူးသာသနာပြတ်အောင်ဖြတ်ရမှာအဲ့ဒါဗုဒ္ဓဘာသာဖြစ်နေမလို့မဟုတ်ဘူးဗုဒ္ဓဘာသာစေမှာတော့ဒါအခုသင်တဲ့တက်နေတဲ့သင်တဲ့လူသင်တဲ့အားနဲ့ဒီလိုသိချင်မှသိတယ်ငါတို့ဘာကြောင့်ကြုံလာလဲဘာဖြစ်လို့ငါတို့နိုင်ငံကြောင့်တော့စရရအခုတရားမကြည့်စင်ကိုကြည့် natural resource တော့မရှိဘူးသူ human resource နဲ့ပြောတာဒါပေမဲ့ချမ်းသာတာပဲပုံမှန်နိုင်ငံ natural resource အပြည့်ရှိတယ်ဒါပေမဲ့ human resource မရှိဘူးကြည့်လာမမရှိရခုနမရှိရအဝါဒမရှိရရှိတဲ့လူတွေနေတဲ့နေရာမှာဘာလို့မှမြည်ကြည့်ကိုမပိုင်ဘူးဘာလို့ပဲလူများများကိုမခင်ရဘူးဘာလို့ပဲစင်ပြေကိုမဆိုင်ဘူးဒါပေမဲ့ကြည့်အောင်အဝါဒမရှိရကိုသာကြုံရတာညီတဲ့ကျေကြီးဧက900ဆံပိုင်းနဲ့ပို့ရှိတယ်လေခုနမရှိရကိုသာဖက်လို့တယ်သူတို့ကဖက်လို့တယ်လာမမရှိရကိုသာစီးပွားရေးစက်မပြေသူကထားမကော easy ပေါ်တယ်လေပြင်ဖို့ကဘယ်သူမှပြပြောဖို့မဟုတ်ဘူးဒီလိုပြီးမှနေတဲ့အခါမှာဦးလည်းပြောတယ်ငါတို့လည်းထိခိုက်တာလည်းမထိခိုက်ဘူးမထိခိုက်ဘူးကြောက်တော့လို့တကယ်ပြောတာသန္တရာခီးသွားတော့သူတို့လူတွေနဲ့ပတ်သက်ပြီးအမှားတွေကိုပြောခဲ့ကိုပေါ့ရတယ်အဲ့ဒီအမှားရဲ့ဒဏ်ကိုပြန်ခံတဲ့အခါမှာမသက်သာဘူးပြနောက်ဆက်မမှားချင်ဘူးမမောက်ဘူးလို့ပြောသားနေတာလေနံပါတ်1ပုံပြနေတယ်နံပါတ်2ဒီစားပဲသင်ထားဖို့လာပြတယ်မှားပေါ်တော့စဉ်းစားရတယ်ဘာဖြစ်လို့လဲဒီလိုမှားတဲ့နေရာတစ်ခုရှိတယ် personal နဲ့ general ကိုမှားရင်ဒီမဲ့ဖို့များအပေပဲကြောက်ကြာတယ်ဒါပေမဲ့သန္တာဆုံးတဲ့ဒီဒုက္ခမရဘူးသူများကိုမှားမှတာကန်ထောက်တာကိုအာဟုသူဖြစ်နေတဲ့ပုဂ္ဂိုလ်တွေအောင်မဲ့ဖို့သာမရရင်ဒီမှာလေသူတို့ကန်ပြောမှာတော့ကန်တော့လည်းမခံနိုင်ဘူးကြီးအဝါဒမရှိရကုဏမရှိရလာဘမရှိရရှိတဲ့မရှိတဲ့ပုဂ္ဂိုလ်ပြန်ပြီးပြီးတော့နံပါတ်3နံပါတ်4ကုဏမရှိရဂုံသိက္ခာနဲ့ပတ်သက်ပြီးတော့အသိမှတ်မပြုတော်တဲ့ပုဂ္ဂိုလ်လည်းတော်တယ်လို့အသိမှတ်မပြုကောင်းတဲ့ပုဂ္ဂိုလ်လည်းကောင်းတယ်လို့အသိမှတ်မပြုနာမည်ကြီးတဲ့ပုဂ္ဂိုလ်လည်းနာမည်ကြီးတယ်လို့အသိမှတ်မပြုလူကဘာလို့လဲဘုံနာဆိုတာအစင်းနဲ့ဟုတ်တယ်တော့ဂုံသိက္ခာဟုတ်သီလဘုံသမာဓိကိုပညာကိုပြည့်စုံတဲ့ပုဂ္ဂိုလ်ကိုလည်းပဲသီလသမာဓိပညာနဲ့ပတ်သက်အသိမှတ်မပြုခြင်းဘူးပြီးတော့ဂုဏဝိုဒီဝေယဝိုဒီအသက်ကြီးတယ်ဂုဏ်သိက္ခာရှိတယ်အသက်ကြီးဂုဏ်သိက္ခာရှိတယ်အတိမတ်မပြုဘူးသူများအတိမတ်ပြုတယ်ကိုအတိမတ်ပြုဘူးလေကံဖြစ်တာဘောနာမက်ဆီယာဂုဏ်သိက္ခာနဲ့ပတ်သက်ပြီးအတိမတ်မပြုခဲ့တဲ့ပုဂ္ဂိုလ်တွေကဘယ်လိုနည်းနဲ့မှနာမည်ကြီးစရာလည်းအကြောင်းမရှိဘူးပုဂ္ဂိုလ်လည်းအတိမတ်ပြုမှာမဟုတ်ကြိုက်တဲ့လောက်ကျူစားရတာတချို့အလုံးမရှိမှလားအလုံးလုံးပဲနဲ့အဲ့တဲ့ပုဂ္ဂိုလ်အပြည့်မပြုဘူးကိုကြတော့အဲ့ပြက်ကလေးလုံးကျူစားဒါပေမဲ့အတိမတ်ပြုမခံအောင်အပြည့်ပြောခံရတယ်တတိယဘယ်မတရားလို့မဟုတ်ဘူးဘောနမစ္စယာရှိရင်ကိုတွေ့မဲ့တစ်ထည့်တာမတရားတဲ့တစ်ထည့်ပြင်ပါပဲကိုတွေ့တဲ့မိဘမတရားတဲ့မိဘတွေ့ပါပဲကိုတွေ့တဲ့ဆရာမတရားတဲ့ဆရာတွေ့ပါပဲဘောနမစ္စယာဆိုတာကဂုဏ်သိက္ခာနဲ့ပတ်သက်ပြီးကိုအသိမှတ်ပြုတဲ့ကိုဂုဏ်သိက္ခာနဲ့ပတ်သက်ပြီးဘယ်သူမှကိုအသိမှတ်ပြုမှာမဟုတ်ဘူးဒါကြောင့်မို့အစိုးရတိုင်းနာမည်မရှိဘူးပြီးတော့ရုပ်ရှင်မင်းသားတိုင်းနာမည်မရှိဘူးနာမည်ကြီးဆိုတာလူသိများတယ်
Lutina abuse Macana. Don't really want to say this. I don't think appreciate the level. Don't do the work on the wall. I would need Rockabani isn't for Maria. I'm not a kind of beauty van Apple. Two near you candy one about them. They want to see a pin. Mamma, Lava Messia Pidama, Sazia, who by Ome. Una Messia Chidama, who cheated who by Ome. I want to Messia Pidama, Adia, who yam. Una Messia, she, Maria. I mean, I'm not young with the year. Oh, I will meet me doing that. Oh, who the blue oh, una Baba, I'm saying, I thought of you. As a baby, Una Messia. You're a big Gona, Gona, who. I would love you, Magona, Juno, the book, do a lecture. That's when what we had a comma, do the different you can't in the story. Pero, Lutinia in the story. Pero, look at the omni in the story. How many of them like that? Lumina, omni, Onamsia, and she could be there. Pero, never Tama. Messenger. At that pinya, we are the key. At that pinya, the pinya and the below to young decision. Maybe you know, at that pinya and the be good that to young decision. Have you known? Who will see a pigeon? He gone to do the onion, see a few dollars. You know, the Asia Mafia, it's also the Southeast Asia one, no? She knows how much mentality and this in the view. Could be another day, to me on down. Do not hang a mali, dark chemical way. Can I mean I in a day you are in another day. Be a young and young or like that. Here, what thing is done, only train. I will go in others. To a medium and friend, ye, young man. Little thing on they there. Ludiga, Adikika, the MSU, they both she. Penning a lot of them on the water. As a command, they may have, they want them. From other thing, and never check and that thing and they want another. I have the promote they have a model of it. You're running an open big hand. Oh, do you have Mama? Tell me, my people. Tell me what you did. She did low, the bullying and hope. The beginning, when they are telling them, when they are telling them, the job of all, as a very Mama. He landed, but he remained that way. The job became a guy who did not walk. He landed, my baby. She knew when I trained her, but do not learn my mom. The women are tapping in a better beauty. Anna made it do it. You go never also on it. Can I make that chair? I be adapting a general. I adapting a general, commanding her. Do not have adapting a better, big so tiny, luminous to quiet that day. The mother, oh, we know you might do that. How goes it? It ain't a good way. Get on a telegram, bring on good, I'm not going to. How goes it? Little money and tell how she is in I am so she has to get a little than a bit. Found out there, yeah, that was the name of 2 seconds. We need to go to that chamber. In your city program, but don't be jam. Then the Boda Madi, to see who will lead down to that. In your shinabati, the jam, Ligian, no, legally care, he died. Who he attended the cool, got him on G. And I'm not going to super Nanganai, I wasn't on it. Glide see the same in the cool, lean with a taking the leads. You know, but I didn't be here. But that's a bigger Jinga, Ludiauti, the name of Senai, trading my Loya at Loco. I would the name Ma, Tanara Loya. I don't know. Joyo Shivida, Chigan Shivida, really. Can I know? Attacking out the money to get to money. I mean, it's a legend.
တော်တယ်ဆိုတာကိုပုံမြင်လို့ဖြစ်နေပြီဘာဖြစ်လို့တော်တယ်ပြောတာလဲရွှေတုံဖေးရွှေတုံရဲ့တက်သွားကြည့်အောင်ဒါရှင်ဆုံးကိုလည်းကြီးတယ်လားတဘောသားနဲ့ဗန်လေးကလည်းထည့်ရတာတေးသေးလေးအခုရွှေတုံဖေးကရှင်စော့ကိုလက်ထက်မှာတည်သွားတယ်ကြီးပဲဗျာရွှေတုံဖေးကခုလည်းလူကြီးပဲတောင်ဘုံမှာတည်ထားတဲ့အိုးစီတီမြင်နေတော့မပြောဒီတိစားတော့တဲ့လူတွေဘယ်နည်းပညာတက်ကတော်မှမတက်ခဲ့ဘူးအတတ်ပညာတက်တာပြောဘယ်ကမှရှိတဲ့ခက်ဆိုရွှေစည်းုံပြရတော့ရှင်းအာနန္ဒပြရတော့အော်ဆရာကောင်းအောင်အလူစိတ်တက်ပညာတွေရှိတယ်ဒါအဲ့အတတ်ပညာတွေအခုဒီလူတွေရှိသေးတာဥစ္စာတော်ကလေဘာဖြစ်လဲဆိုတော့အဲ့ဒါမျိုးရှိရရှိတာလေအာဃာတဆိုတာလားအဲ့ဒါမျိုးရှိရဦးဇင်းပြောခဲ့တယ်မှာပါတယ်အာဃာတဉာဏ်ညွတ်တယ်အာဃာတဉာဏ်ညွတ်ပွက်ပြီးဆိုရင်အဲ့ဒီအတတ်ပညာရှင်တရားလောက်ရတဲ့အလုံးနဲ့ပတ်သက်ပြီးဒီလိုကိုအမြင်ကရင်ကိုကရပြရတာပဲအဲ့အာရုံဖြစ်စေတယ်လူအမြင်ကရင်တတ်ပြီးတော့ဘာဖြစ်လို့တတ်ပညာကိုသွားပြီးတော့တတ်ပြတာလဲဒါမျိုးရိုးစင်ဆက်ဒုက္ခကြောင့်လို့တာဖြစ်တယ်ပဲဒါဓမ္မမရှိရအဲ့ဒါကိုအတိကိုကျွန်တော်ပြောကြည့်မယ်နာတော့မနာတယ်နော်ဦးဇင်းတို့ဘီလမှာသင်တဲ့အတွက်ပြောတင်တာအောင်လို့ပြောတယ်ဦးဇင်းတို့ကလေနိုင်ငံတဲ့လူမျိုးအာနာတဲ့စကားနဲ့ပြောတင်တာမပြောဘူးဆိုရင်ညာလိုက်ရင်ညာလာနဲ့တူတူပဲအဲ့ဒါတိတင်တာအောင်ဒီကွင်းမရှိတော့ဘူးအခုပြောပါမယ်အတိနဲ့ပတ်သက်ပြောဖို့ဦးဇင်းတို့ကဓမ္မမစ္စရိယမဖြစ်အောင်နေတတ်ဖို့သိလို့အပ်တယ်ဆိုပါတော့ဓမ္မမစ္စရိယအတ္တပညာနဲ့ပတ်သက်ပြီးလည်းမစ္စရိယမဖြစ်ပါနဲ့ပြီးတော့အတိပညာနဲ့ပတ်သက်တဲ့မစ္စရိယမဖြစ်ပါနဲ့ဒါပေမဲ့ဓမ္မမစ္စရိယဖြစ်တယ်ငါဆွေမျိုးပဲတက်စေချင်တယ်သူများမတက်စေချင်ဘူးငါဆွေမျိုးပဲတော်စေချင်တယ်သူများမတော်စေချင်ဘူးပြီးတော့ငါချစ်တဲ့သူပဲတက်စေချင်တယ်ငါမချစ်တဲ့ပုဂ္ဂိုလ်ကိုတက်စေချင်ဒီတိုင်းနဲ့ငါနဲ့မျိုးတော်တဲ့လူပဲသိစေချင်တယ်ငါနဲ့မျိုးမတော်တဲ့လူသိစေချင်ဘူးဒါမျိုးတွေ့ရတယ်ကြည့်အောင်တကယ်လို့သာပေါ့နော်အာသုကမြင်ကြီးဓမ္မမစ္စရိယရှိခဲ့မဲ့ဆိုရင်အခုသင်နေတဲ့စာလေးသင်ခဲ့ရမှာပေါ့အာသုကမြင်ရမရှိပါဒေတာမှာတွေ့ခဲ့တာဒါမော်ရီအင်ပါယာလေအခုကိစ္စရပြောဆိုအိန္ဒိယနိုင်ငံပေါ့လေအိန္ဒိယနိုင်ငံဆိုဘယ်ကမှဖြစ်တယ်အဲ့ပြဿနာအမျိုးမျိုးပဲအာသုကအိန္ဒိယနိုင်ငံသားပြောလို့ပြောပြီးတော့ဖျားအိန္ဒိယနိုင်ငံသားပြောလို့ပြောဘာမှမဆိုင်အိန္ဒိယနိုင်ငံတရားမှာပေါ်တယ်။အမိုက်ပြန်ပြေးလက်ကြည့်ပါလား။ဘီစီ6ဆိုအိန္ဒိယမှာမရှိဘူး။မစ္စည်းမဒေတာပဲရှိတာကြီး။ပေါ်လာတိုင်းလို့တက်တာတိုင်းလို့မကရတဲ့လူရှိတယ်။ဘာဖြစ်လို့အိန္ဒိယခက်တော့ခက်တယ်။အဲ့ကြောင့်အိန္ဒိယမစ္စည်းဖြစ်တယ်ဆိုတာစိတ်တမ်းမြင်ရှင်းနိုင်ရင်ပြီးတော့အတွေ့အကြုံရှိတာရင်လူပြောက်ကိုမှန်နေမှာပါစေ။အာဘောခဆိုတဲ့လူတရားမှာငါနဲ့မျိုးမတော်တဲ့လူမသိပါစေနဲ့ဆိုတဲ့ဆန္ဒမှရှိခဲ့မဲ့ဆိုရင်ဘုရားလာမပြတ်လာပါသာသနာဆိုတာကသီလသမာဓိပညာသမုတ်မဲ့ခင်ရှိပါသမုတ်သစ္စာ၄ပါးကိုဥတည်ပြီးသွားဖြစ်တဲ့အတွက်ဘယ်သူမှဒုက္ခမရောက်စေရဘူးပြီးတော့ဘယ်သူမှမမှားစေရဘူးအားလုံးဒီမှတ်ရမယ်အဲဒါဥစ္စာတော့မျက်နှာမကြည့်ရအောင်အကျင့်ကိုကြည့်ရဘုရားဝါဒဒီအကျင့်ကိုကြည့်တာဖြစ်တဲ့အတွက်လူမျိုးဘာသာမျိုးကိုယ်ွယ်ထိုက်တဲ့ဘာသာဥစ္စာဘုံမှာကြည့်ရမှာမဟုတ်မဏိကမှာဘုံမှာကြည့်ရတာလေဘုံမှာလည်းဖြစ်တဲ့တိကျညာလေးတွေအဲ့ဘုံမှာလည်းပြီးကိုရောက်နေတာသူလာဘုံပြီးပါထက်တွဲမဲ့စင်ပေါ့နော် BC 300ဆိုတဲ့ကဥစ္စာနိုင်ငံရောက်နေတယ်ဒါပေမဲ့ဘာဖြစ်လို့ဘုံမှာတဏှာလုံးမပြတ်သေးတာလဲပြီးတော့ AD 100ဆိုမှဆိုရင်သူတွေခက်ထရာမှာ2လို့တွေးရတယ်လေဒီနေ့မှာဟိတော့ဘောတိလိုက်လို့ဒါကတော့အာစတိဖြစ်ဒီကဖတ်ကြည့်ပါတိတ်သဘောကျဖို့ကောင်းတယ်ဒီခေတ်ကဘုရားမှာပို့ကြတဲ့ပုံတွေပေါ့နော်အများကြီးတော့တဏှာတော့မပြတ်သေးဘူးသူတို့နိုင်ငံမှာအလို့ထားသူရဲ့နောက်ပိုင်းမှာတက်လာတဲ့လူတွေကသာသနာမှာပြန်ပြောခဲ့တယ်သာသနာဆိုတယောက်တည်းကိုကျင့်ဖို့ပြောတာမဟုတ်ဘူးမှားတဲ့ပုဂ္ဂိုလ်မှန်ရတယ်ပြီးတော့မှန်တဲ့ပုဂ္ဂိုလ်တကယ်မှန်ရမယ်ဒါကြောင့်ဘုရားအဆင့်သုံးလို့ရှိတယ်ကောင်းရမယ်ကိုကောင်းမယ်အကောင်းဆုံးပြရမယ် good better and the best တော့ပြရမယ်ကိုလူမျိုးတွေတွေ့ရတာမဟုတ်ဘူးအဲ့ဒါဆိုကြည့်အောင်ဓမ္မမရှိရှိတယ်တလားဆိုတာကိုစစ်ကြည့်ဖို့ပါဒီအောင်ပြောပြမှာပေါ့နော်အဲ့ဆိုတော့ကဘာမှာကြည့်အောင်
လူဦးရေတန်း9000ရှိတယ်တန်း9000ဗမာကိုနှုတ်လိုက်ဗမာတန်း50ရှိတယ်6950ဘုရားဘာသာမဟုတ်ဒါပေမဲ့တန်း50အောင်ဘုရားဘာသာလို့ထင်တယ်အဲ့ဆိုရင်ထေရဝါဒ9နိုင်ငံမှာပေါင်းလိုက်ဘုရားဘာသာကိုယ်ကိုယ်လိုရတယ်ဒါပေမဲ့ကာကွယ်ဖို့လိုတယ်ဆိုသိဖို့ဓမ္မမစရရှိနေရင်ကိုယ်ပဲတဲ့မကောက်ခွင့်နိုင်ဘူးအဲ့ဒါကြောင့်သိဖို့လိုတာအဲ့ဆိုဆိုပါစို့ဗျာစရီလန်ကာ Thailand ပြီးတော့ Laos Cambodia and Burma ဒီလို9နိုင်ငံပေါင်းတယ်ဘယ်နှစ်တန်းရှိလဲဘယ်နှစ်တန်းရှိမလဲဘုရားဘာကိုပြောတာဟုတ်ပြီတန်း300ထောင်တန်း300နှုတ်ကြည့်လိုက်6900ကျန်သေးတယ်6900အဲ့ဒီ6900ကတနတ်မလို့ခြေတော့တက်လာနေသေးမှာကောက်ွက်ရဲဆိုတဲ့စကားတစ်ခုကိုလေအတိမပါပြောလို့မရဘူးမှားရတယ်ဗုဒ္ဓဘာသာကလေကိစ္စဆက်သူ့ဘာသာမကောက်ွက်မလုပ်ခဲ့ဘူးဒါပေမဲ့ကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေကောက်ွက်တတ်အောင်တော့ဒီလမ်းပြီးခဲ့ကြည့်လေဘယ်လိုနည်းနဲ့ပြီးလဲဆိုရင်ဆိုပါစို့တဏှာနဲ့တင်ရင်းနဲ့စာပေမပြောင်းပြီးတော့လူတွေရဲ့အတိအကျကိုစာပေရောက်အောင်လုပ်တဲ့ဒီလမ်းဟာထေရဝါဒနေတယ်အဲ့ဒါပါလေဓမ္မမရှိခြင်းရဲ့သင်္ကေတကြည့်ကြည့်ဆောတော့ခေါင်းနေရအင်အားကြီးတဲ့နိုင်ငံကြည့်လိုက်ဘုရားကပြောတာပေါ့ကလပ်တစ်ချက်နှိမ့်လိုက်တာနဲ့ကမ္ဘာမြေပုံပေါ်ကအချိန်လေးတောက်သွားနိုင်တဲ့နိုင်ငံအများကြီးဟုတ်ပြီအဲ့ဆိုဘာလို့မလဲဓမ္မမရှိဘူးဆိုရင်ကလပ်နှိမ့်နိုင်တဲ့လူတွေရဲ့စိတ်ချက်ကိုမှန်ကန်တဲ့ထက်ပဲကလပ်နှိမ့်ခြင်းမရှိဘူး။နောက်ဆုံးတော့စိတ်ထဲမှာအဲ့လိုမရှိဘူး။ဒါဘာသာသာသနာတွေငါတို့လူမျိုးနဲ့ဆိုင်တယ်ထင်တာ။အဲ့ဘာသာသာသနာကိုလူမျိုးပိုင်လို့ထင်တာ။ကိုချင်းတရားဆိုတာကမကောင်းတာလို့ကောင်းတာလို့ဆိုကိုလူမျိုးနဲ့ဆိုင်ဘူး။ကိုလူမျိုးကကောင်းလို့ပြောမကောင်းဘူး။ဒီလိုဒီမှာတင်မှာကြားဘူး။ပြောတာတော့တစ်ခါကျတော့အားနာတယ်။ပြောမှာ။ဒါကိုပိုင်အတိမဟုတ်ဘူးဒါဘုံဆိုင်အတိအားလုံးနဲ့ဆိုင်တယ်ဘုံမလူမျိုးတစ်မျိုးတည်းကောင်းနေတယ်ဆိုတော့ဘုံမလူမျိုးတန်50ပဲရှိတယ်လေမကောင်းတဲ့လူကတန်းတစ်ချက်ပေါ့စံလို့အချင်းလေးတည်သွားတိမ်သွားအဲ့တော့ဓမ္မမရှိပဲနဲ့ဘုရားသာသနာပြုတယ်သာသနာဖြန့်တယ်ဆိုတာဒါ propagation ပေါ့နော်သာသနာဖြန့်တယ်ဆိုတာဒီတဲ့ပုဂ္ဂိုလ်ဉာဏ်နဲ့ပြောစံမလို့မတိတဲ့ပုဂ္ဂိုလ်ဉာဏ်နဲ့ပြောပြရမှာတကယ်ပြောဆိုရင် terrorist အခုအကြမ်းဖက်ဆိုတဲ့ပုဂ္ဂိုလ်ဘာလို့အကြမ်းဖက်လာလဲအဲ့ဒါမရှိရများလာတယ်ဒေါသများလာတယ်မေတ္တာနဲ့လာတယ်ဒေါသများမေတ္တာနဲ့တဲ့ပုဂ္ဂိုလ်မေတ္တာများပြီးဒေါသနဲ့ပြောပြရမှာပြီးတော့အဲ့ဒါမရှိရှိတဲ့ပုဂ္ဂိုလ်အဲ့ဒါမရှိအောင်အာဃာတဖြောက်ပြီးတော့ accordinate စင်းနေခေါ်တယ်ဒေါသနဲ့ယူလို့မရဘူးမေတ္တာနဲ့ယူလို့ပြောရမှာခဏသူတို့နားနေတာဒီတန်မကြောက်ဘူးအကြောက်ဆိုဘာကြောက်လဲဦးဇင်းကိုယ်တိုင်ပြောဘူးသူတို့လည်းမတန်ဘူးတော့တော်လို့တယ်အဲ့ဒီအတွေးကြောင့်ပဲအနောတာဘုသူတို့ကပြလဲဆိုရင်မနောတို့ကပြတယ်မနောကဘင်းစီမှာသွားပြီးတော့ဒီကတောင်းတယ်မင်းတို့လူရဲနဲ့မတန်ဘူးဆိုတဲ့စကားတစ်ခုတော့မှဖောက်ပြတယ်တူပဲလေတကယ်လို့သာပိဋကတစ်စုံတော့နှစ်စုံတော့ပြည့်တယ်ရမယ်ဆိုရင်ဒီပြဿနာတက်နိုင်ပါမလားဆိုတာသူတွေ့တယ်တွေးကြည့်တာပေါ့လေအခုမနောဘုရားဆိုတာတာချင်းချက်နေပါလေဆိုတာချင်းချက်ရဝင်ရဘုရားလေပတ်ကြည့်ပေါ့ဘုရားမှာတကယ်လို့သာဘာသာသမားဒီရိုက်တဲ့ပုဂ္ဂိုလ်ရည်ကြီးစေတယ်ရည်ကြီးတဲ့ပုဂ္ဂိုလ်ကိုတင့်တဲ့စေတယ်ဆိုတာကသိရင်ဘာသာသမားအားလုံးနဲ့ဆိုင်တယ်ဒါအသိပညာခေါ်တယ်အခုကြည့်လိုက်အနောက်နိုင်ငံကသင်တဲ့ပညာကြတော့သူတို့ဘာမှမသိဘူးအခု TU Technological University အခုဦးဇင်းတို့သုံးနေတဲ့ပညာအားလုံးကြည့်လိုက်အနောက်နိုင်ငံလာသူများနိုင်ငံလာတဲ့ပညာကြတော့သူများမဟုတ်လို့ဦးဇင်းတို့သင်ခွင့်ရတယ်လို့ကိုယ်နိုင်ငံကထွက်တဲ့အသိပညာကဘာတစ်ခုတော့သင်ခွင့်မရဘူးလားရသေးတာပေါ့ဒါပေမဲ့ဦးဇင်းတို့နိုင်ငံတွင်းမှာတော့မှဒီအသိပညာကိုလေနေရာတိုင်းသိအောင်လုပ်ဘူးမင်းတို့ဘာလို့မျိုးမို့လို့မင်းတို့ဘယ်ဘာသာမို့လို့ဘာသာကမှ
လူမျိုးမပါဘူးလေခက်တော့ခက်ရကြီးရဲ့ဦးဇင်းတို့ဖေယာဘောရမှာဖေယာတာမှလေဖေယာမပြည့်ခင်ဘာပို့ပဲလေကြည့်တော့ဖေယာတော့ကောင်းမှမဝင်နေမယ်ဘောရမှာဘယ်လိုတော့ရှိမှာတော့ပြီးတော့ပထမဆုံး plan ကလည်းမှလေရှင်ကောင်းနေတယ်ကိုနေရပုံနာဘာပို့ပဲပြမနာဝါရပို့တာအခုကိစ္စလည်းခင်းပြီးပဲလေဦးဇင်းတို့ကိုယ်ကိုယ်ဖြစ်တဲ့အရာဘယ်တော့မှမှားတယ်မှားတယ်မှန်တာကြည့်ရင်တော့ပြီအဲ့ဒါဓမ္မမရှိရှိတဲ့မရှိတဲ့ကြည့်ပါဓမ္မမရှိရှိတဲ့ပဲလူတစုကကိုယ်ကိုယ်နေတဲ့ပါတာလူမြတ်ကအချိန်မျိုးနှောလို့ပါလေအဘောကတွေ့ပြီပါအဘောကရှင်းတယ်ကိုယ်တိုင်ကိုယ်ခန္ဓာတော်တော်ပြုလို့တာသူ့လူမျိုးနေတဲ့နိုင်ငံမဟုတ်ဘူးမြတ်လူမျိုးနေတဲ့နိုင်ငံဘာသာသာနာဆိုတာကလူတိုင်းကျင့်တဲ့အရာပါလားဆိုတဲ့အတွေ့ကိုတွေးပြီးတော့မြစ်မဒေသဖြစ်တဲ့အိန္ဒိယနိုင်ငံနဲ့ဖြစ်လိုက်တဲ့သာသနာတည်သူတို့ဘုံမှာနိုင်ငံရောက်လာတယ်လေမွေးကအိန္ဒိယလာတာလေဘာမှမတက်စေရှိမှာတော့သူတို့နဲ့မတက်ဘူးဆိုတာပြောတဲ့အကြောင်းမရှိဘူးကိုချင်းတရားတွေလူတွေနဲ့ကြံပါရဲ့လူမဖြစ်နေပါစေကိုချင်းတရားနဲ့တန်တယ်ကိုချင်းတရားကောင်းနေမှာဖြစ်တယ်လူပေါင်းဖြစ်သွားတာပေါ့အဲ့ဒါကြောင့်မိုက်တဲ့လူများလေးတွေသာသနာနဲ့ပတ်သက်ပြီးမှန်ကန်တဲ့အတိကိုပေးဖို့လူလေးတွေပဲဦးဇင်းဘုန်းကြီးကိုယ်တိုင်ကတတိထားနဲ့ချဲဘယ်သူ့ကိုမှမုန်းစရာမျိုးပါဘူးမုန်းရင်အကုသိုလ်မုန်းပါလူမမုန်းပါနဲ့လူမုန်းရင်လူလည်းမုန်းသေးတယ်အကုသိုလ်လည်းကိုယ်မုန်းသေးတယ်အကုသိုလ်မုန်းတယ်ဆိုရင်လူကချစ်တဲ့အပြင်အကုသိုလ်ကင်းသွားရင်ကိုယ်လည်းရဟန္တာဖြစ်နိုင်တယ်ဒါမှမားစီတယ်ဒါဆိုတော့မစ္စည်း၅မျိုးဒီလိုဆိုပြီးတော့ကိုယ်လည်းဖြစ်ခဲ့ဖုံးမှာဓမ္မမစ္စည်းဖြစ်မှန်းနေဖြစ်နေတယ်သူများသင်တဲ့ပညာကြတော့ဒီဂရီယူပြီးတော့အောက်ထုတ်ကိုလွှင့်ဘယ်ဆိုလည်းရိုက်ခဲ့တယ်လေဒီတိုင်းပဲသူများတွေကိုကပေးလိုက်လို့ဆိုရင်လက်အုပ်ချီတဲ့ပုံစံတွေသူရိုက်ကြမှာပေါ့တော့ခဲ့တယ်ဦးဇင်းတို့ကိုယ်တိုင်သူများနိုင်ငံမှာပညာတော့တိုင်မှာသိတာလေအတ္တပညာဆိုတာတရားပြောရတဲ့မှာပါလေဘာလို့လဲဆိုတော့သိပင်စားဘုရားလည်းရှင်းအောင်လို့တာလည်းလို့ဒါမှအတ္တပညာကိုဒီကဥစားပေးတာဘုရားဝါဒမဟုတ်ဘူးအသိပညာဒီကဥစားပေးတယ်ဘုရားဝါဒကဘာဖြစ်လို့ဆိုအချင်းကောင်းအောင်လုပ်နေတယ်အဲ့ဒါကြောင့်ဦးဇင်းတို့ဒီသစ္စာလေးပါးသိတဲ့ပုဂ္ဂိုလ်တွေကလင်းမထွင်နိုင်ဘူး။ဘာဖြစ်လို့လဲ။သူသစ္စာလေးပါးသိတဲ့အဘိညာဉ်သူကလည်းပြန်ပြရတယ်။သူအတ္တပညာဥစားပေးတာမဟုတ်အသိပညာဥစားပေးတယ်။ဘာနဲ့လဲအကျင့်နဲ့အတ္တကြတော့အကျင့်နဲ့မဟုတ်ဘူး။အကျင့်မဲ့ဒါကြောင့်မို့ပညာတတ်တွေပုံမိုက်နေတယ်ပဲ။ညူကလီးယားလေးနဲ့ကိုပိုင်တဲ့ပုဂ္ဂိုလ်တွေကြည့်လိုက်။အသိပညာရှိတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူး။အတ္တပညာရှိတဲ့ပုဂ္ဂိုလ်တွေဒီလူတွေကိုသိအောင်မပြောရင်ဦးဇင်းတို့ချိန်မပြီးကဘာရဲ့ဒီပုံဘောကလည်းကြောက်ဝမ်းနိုင်တယ်ဆိုတော့လေးအဲ့ဒီကြည့်ချင်တယ်လူမျိုးသိမဆွဲနေနိုင်ငံသိမဆွဲနေလူမျိုးဆွဲတယ်ဆိုတော့ဒီဘဝမှာဦးဇင်းအောင်လို့ပြောရပေါ့နော်ဒီမျိုးစမ်းရမုန်းကြည့်ဆိုတော့ဗမာတွေတော့မုန်းမစင်းနေပြီအင်္ဂလိပ်မုန်းတယ်ဆိုတော့ဘာဖြစ်အင်္ဂလိပ်မုန်းတာလဲဘာလို့သူတို့ပညာတတ်တယ်ကိုမတရား invest လုပ်တဲ့အတွက်ကိုမကြိုက်ဘူးသူတို့ကိုမတရားလုပ်တာကိုကမကြိုက်နေတယ်သူတို့စိတ်တဲ့ဥစ္စာကိုကိုကြိုက်တယ်ပြီးတော့သူတို့နေတာရဲ့ smart ကြဆိုကြိုက်တယ်မသိမတတ်တဲ့တဏှာဖြစ်နေတာဒီဘဝမှာဦးဇင်းဟာဒဝတာသူတို့သဘောကျတဲ့စိတ်နဲ့တည်သွားခဲ့တယ်ဦးဇင်းကအင်္ဂလိပ်ဖြစ်နေတယ်အစကဒဝဖြစ်နေတော့အင်္ဂလိပ်ကိုတိုက်တယ်အခုအင်္ဂလိပ်ဖြစ်ပါပြီဒဝတိုက်သွားတော့ခက်သွားတယ်ပြန်စဉ်းစားဖို့လိုတယ်အဲအမုန်းတရားဆိုတာရှင်ထဲမှာထားဖို့မထားတဲ့အရာဘာဖြစ်လို့အမုန်းတရားကြီးတာလဲအဲ့ဒါမရှိရရှိလို့အဲ့ဒါမရှိရမှာအာဝါဒကုလဒါဝဝနဓမ္မကြည့်အောင်အာဝါဒကနေရကုလကမိတ်ဆွေပြီးတော့ဒါဝကစီပွားရေးဝနကကိုတိတ်ဓမ္မကအာဝါဒမရှိရင်နေရမရှိတော့ကုလမရှိရင်မိတ်ဆွေပေါင်းတယ်မရှိတော့လာဘမရှိရင်စီပွားရေးဆင်မပြေတော့ဝနမရှိရင်ဂုဏ်သိက္ခာမရှိတော့ဓမ္မမရှိရင်ပညာမတတ်တော့ရောက်တယ်ကြည့်တယ်အာဝါဒမရှိရင်နေရကုလမရှိရင်မိတ်ဆွေပေါင်းတယ်ပေါ်တယ်လာဘမရှိရင်စီပွားရေးဆင်ပြေဝနမရှိရင်ဂုဏ်သိက္ခာနာမည်ကြွတတ်မြာဓမ္မမရှိရင်ပညာတတ်တယ်ပညာမှာအတတ်ပညာတစ်ခုလုံး
ရှိတယ်ကြိုက်တာပဲကြည့်ဦးဇင်းကအကုန်ကြိုက်တယ်နော်ဘာဖြစ်လို့လဲလူကနေရာရှိလို့မရဘူးစောင့်ဝင်ရေးကိုဖန်တီးတာစီပွားရေးစောင့်ဝင်ရေးရှိတယ်ကိုရီးယားလေးစင်ပြီးလို့မရဘူးရှိမှာလေမိတ်ဆွေဘာဖြစ်လို့လဲဦးဇင်းကစကားပြောအောင်ပါလေပြောတဲ့နေတရားနဲ့တော့မဟုတ်ဘဲနဲ့ပြီးတော့လူတွေကြားထဲမှာနေတဲ့ကောင်ဂုံးတိတ်ကမရှိလို့လေဆင်ရမပြေဘူးဂုံးတိတ်ကရှိတဲ့လူပညာမတတ်ဘူးလည်းမရဘူးချက်တဲ့တဘောလုပ်ကြည့်နှုတ်မရဘူးပညာတက်ရမယ်အကျင့်ကောင်းရမယ်ဂုံးတိတ်ကရှိရမယ်စီဝါဆင်ပြရမယ်မိတ်ဆွေပေါင်းနေပေါ်အောင်မိတ်ဆွေပေါင်းနေပေါ်နေတဲ့နေရာရှိဖို့လိုတယ်။အော်ဝိသကောင်ပြောခဲ့တယ်ဝိသကရှိအောင်ဝိသကဘယ်လောက်ချမ်းသာလဲဆိုပြောတယ်အဝါဒမရှိရမရှိတဲ့တူပဲတာဂိတမျိုးပေါ်လာတယ်တာဝတိမှာသူတို့နေတယ်ကုလမရှိရမရှိတဲ့တူကြည့်အောင်တာသမီ20မြေလေးရမြေရှိတောင်းလာဘမရှိရမရှိတဲ့တူစီးပွားရေးစီးပြီးလိုက်တာသူဟိုတဲ့အင်ဂျင်ဆယ်ကိုကြောင်းလာတာမှလေပေါ်ပေါ်ကြောင်းလုပ်နေတယ်ဟိုတဲ့အင်ဂျင်လူကြီးဘာလို့လုပ်နေမှာလဲဟိုတဲ့အင်ဂျင်ကြောင်းပြီးတော့လူဘာမှရမှာမဟုတ်ပြီးတော့ဟောနာမရှိမရှိတဲ့တူကြည့်အောင်အခုဝိသခါဆိုတဲ့နာမည်အခုထိမပြောင်းဓမ္မမရှိရမရှိတဲ့တူပဲပညာနဲ့တက်တဲ့ခုနှစ်သမီးမှာတော့တာဖြစ်တယ်အဲဘလောက်ပေါ့ဒါပေမဲ့လူနဲ့မရဘူးမကြည့်အာဝါဒမက်ဆီယာမရှိတဲ့နေရာကျဲရှိပြီမလို့ကိုလာမက်ဆီယာရှိတဲ့တူပဲလင်မြတ်တရားပဲနေရတယ်အာသမီမရှိအာသမီရှိတဲ့တယောက်ပဲသူများကြတော့မွေးလိုက်တာကိုကြတော့တယောက်မွေးဖို့တော့မနေတော့ပါဘူးအဲ့ဒါကိုလာမက်ဆီယာရှိတယ်ဟောတချို့ကြတော့အာဝါဒမက်ဆီယာရှိတဲ့တူနေစရာမရှိဘူးကိုလာမက်ဆီယာမရှိတဲ့တူအာသမီများတယ်ဟောကျွတ်ရုံနေတဲ့တူမွေးလိုက်တာတပြုတ်ပြုတ်တယောက်ပြီးတယောက်အိဒါများတော့စားစရာမရှိဘူးစားစရာမရှိတာကလာပါမရှိရဒီလိုစားစရာရှိတယ်အပေါင်းနဲ့မရှိဘူးဒီလိုစားစရာရှိတယ်စေဝါဆင်းပြီးတယ်နေစရာမရှိဘူးအမျိုးမျိုးကြောင်းနဲ့ကြောင်းမတူဘူးပညာမတတ်တာနဲ့မဆိုင်ဘူးနော်ပညာမတတ်ပြီမဲ့လာပါမရှိရင်စေဝါဆင်းပြီးတာပဲတခြားစီနော်ပညာတတ်တယ်လာပါမရှိတဲ့အတွက်စေဝါဆင်းပြီးလို့ရှိတာပဲလေအဲ့တော့ကံတစ်ခုစီသွားတယ်ကိုယ့်ကိုထက်ကြည့်ဟောအဲ့တော့ကိုယ့်ကိုထက်ကြည့်တဲ့အခါမှာအာဝါဒမရှိရှိရင်နေရာကြည့်ကြဖြစ်ပြန်ကုလမရှိရှိတော့အာသမီးကမမြင်လာပါမရှိရှိပြန်တော့စေဝါဆင်းပြီးဘုံနဲ့မရှိရှိတော့ဂုဏ်သိက္ခာမရှိဓမ္မမရှိရှိတော့ပညာမတက်အတိအမကျွဲအဲ့လိုဖြစ်ကုန်ရောအဲ့ဒီထဲမှာပါကြိုက်တဲ့ဘိုးကြီးတော့ရှော့ပေါ့ဘုဒ္ဓဘာသာခေါင်းနဲ့တမီနဲ့တော့လာဖြစ်တယ်အဲ့မှာဝိသကာယောက်ျားပြောရင်ပြီးရဘူးပေါ်နာဝရဏတတိတဲ့အဲ့ဒါအာဝရမရှိတဲ့သူမှာပေါ်နာဝရဏတတိမှာတော့နေရာရှိတာကုလမရှိမရှိတဲ့သူမှာကြည့်လေအဲ့ဒါသူသားရဲ့သူသမီးတွေပဲလေပြီးတော့လာဘမရှိတဲ့စေဝါဆင်းတယ်အဲ့မှာဝန်နာမရှိရှိပုံရတယ်ဝိသကာပဲတည်ပြီးတော့သူမသိဓမ္မမရှိတာပြောတယ်လို့သူတို့ဒီတော့တာဖြစ်တယ်အဲ့ဒါကိုမှကြိုက်တယ်ပြီးတော့အတ္တပညာဖွင့်ပေးခဲ့ရင်ဘဝနဲ့ပြင်တတ်တယ်ဒါပေမဲ့သံဃာကင်းရတဲ့မက်ဖို့တရားကြောင့်လို့ပြောဖို့အသိပညာဖွင့်ပေးရင်သံဃာတခြားသွားတဲ့အခါမှာမက်ဖို့ရမယ်အမက်ပညာတတ်ချင်တာမက်ဖို့ရတာနဲ့ပညာတတ်တခြားစီနော်ဆုံးမဆရာတော်ကြီးပြီးတော့တိုင်းကိုဆရာတော်ကြီးစောင့်တက်ဘူးအမက်ဖို့ရတယ်အဲ့ဒါမတူဘူးနော်ဓမ္မမရှိရတာနှစ်မျိုးလို့ပြောထားတယ်အတတ်ပညာနဲ့ပတ်သက်ပြီးမရှိဖြစ်ရင်ပညာတတ်ဖို့အသိပညာနဲ့ပတ်သက်ပြီးမစ္စရဖြစ်ခဲ့ရင်မက်ပုံမရဘူးအဲ့ဒါစဉ်းစားကြည့်ကိုကစာသင်ပေးနေတဲ့ဆရာတယောက်ဖြစ်ပေမဲ့လို့ဘာသာနာငါတို့ပဲပိုင်နေငါတို့ကိုယ်ပဲမယ်ပိဿလေးနဲ့မဆန်းလို့တွေ့ရင်အသိပညာပေးရများတယ်အတွက်ပညာတော့တက်ကောင်းတက်လိမ့်မယ်ဒါပေမဲ့ပဲပေါ်ရဖို့မလိုရဘူးပြန်စဉ်းစားအဲ့ဒါကြိုက်တာဘူးဒါဒေါသကြဖြစ်တဲ့အရာတွေပဲအဲ့ဒီသားမရှိရဆိုတာကမကြိုက်လို့သူ့ကိုမကြိုက်ဘူးပေါ့ဖြစ်တာလေအဲ့ဘယ်သူမှမမုန်းပါနဲ့ဖြစ်နေတဲ့အာဟုတုမုန်းဥစ္စာကျူစားလူမုန်းလို့ဘာမှမထူဘူးတန်တာဖြစ်သွားတဲ့ကောင်လောကဓာတ်တွေလို့ကြောက်နေလို့လေဟုတ်တယ်နော်လောကဓာတ်တွေဘုံယူသွားတယ်ဥပဒနာတရားတွေအားထုတ်ခဲ့တဲ့အတွက်အာဝါဒမရှိရှိတော့နေစရာမရှိဘူးကုလမရှိရှိတဲ့အတွက်ပေါင်းမရှိဘူးလဘမရှိရှိတဲ့အတွက်စားမယ်တော့မဖြစ်တယ်ဝန်နာမရှိရှိတဲ့အတွက်ဂုဏ်သိက္ခာသူ့မှာမရှိဘူးဟောဓမ္မမရှိခဲ့တဲ့အတွက်မက်ကိုရပြီးရတာဖြစ်တယ်တော်သေးကြီးတွေကဒါတွေတခုခံသွားလို့အဲလောကဓာတ်တွေလေးပိုင်းဝင်သွားရင်တော့ကိုယ့်ကိုပြန်ပြီးကိုယ့်ကဓမ္မဒီမျိုးကနေပြုံးနေလို့ကိုမသိဘူးလေဒါကြောင့်အခုသိတဲ့ချိန်စားရှော့လိုက်တော့ဥဒ္ဒဗမာလူတွေ
Malu nunggu dua tahun sinama ni. Ada bila selekuma campaign lo dah dunia muda apa. Tapi nanti atau mana malu sih bimelo. Turut di kuning anak kita, turut di malu di ni. Bahasa tu ye kubu ya, tu ye jomci apa. Tapi mereka tahu sudah amun tiang ya, amun di bu. Doa deh, malu nak bahasa tu, malu nak nyumbu tu. Dia sudah orang bahasa cipu. Nyumbu tu, tiga miau ni. Orang ni. Di Sinai Boda, Simulan, two plate viewer. Boda, Paki. Ubarida Colida, Mapasa. Tavana Sura, a new Chida, a jingle Chida. A jingle Chiba, a new Jin, amongst the human day, Peter Days without teaching a sidewalk. Tinia sidewalk, no? At that Adibinia, Yango, Utanella, Ludigo, Saint Beba, Pino, the arm, your Beba. Ngado we so kame tadana maho usuda ko time suyi tadana ya da ma lai ne ai lo mo ne ngado we pai ne lu tui bi do tadana so kame na yin tadana ga ya ma mo jet la ta da bo ba tadana jet de ni a ti ko chuk thwa da phit de twe ko ma ti sia le mashi phit tat ba le no ara yi ji de da Messiah Mario, Awata Messiah, Kula Messiah, Aba Messiah, Mura Messiah, Yama Messiah. I don't know. A book to me there, a treat of Mujiba, not coming to us in that. Chalaba, Shola, Kajana Shopia. She will be here. Loa, the shore, Dona, the shore, Ada the Messiah, the Shoma, she did have a Tomadoma. Magon, then they would told a Jew, she did not know that. Mishiba, Jew made it people with Joma. And the Tanga Kizorama, the Yapanina Buguri, Mr. Ponte, Aluminium. Raja kawan dia tina bukuri, lima kawan dia tina bukuri. Siwa ni sendiri bila buama, kalau macam kami dia tina bukuri. Bila kawan dia kasi ni, dia ada mah mau jual tina bukuri. Nanti bila ada ni ya, jadi kami hanya Google kan pitching dia bukuri. Mesti yang kami tu kumam di tembok tu apa, no? Aja dia checking terus ni ya. Bila buat yang sih kalah ni macam, no? Tadi nanti bila jadi yang cini ni, oh kita jawab, kita nak ada level. Awal Messiah Messiah dua dia jadi jaga basi. Kula Messiah dua suami pangni oja basi. Laba Messiah dua si boy keke macam jaga basi. Ona Messiah dua kondika lima lepo boleh pijak basi. Nama Messiah dua ada binya jabi do. Nadia punya miau yang mau yuk naik do terumamnya pijak basi kondiri. Buddha Tadana Sira Dejedu Buddha Tadana Sira Dejedu Buddha Tadana Sira Dejedu Tadu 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 Ini adalah nama Adam Kujaman Sechana Yamasi